Nessa Leona. Namo Dada Bhagavando Arahando Namo Dambo Dada. Namo Dada Bhagavando Arahando Namo Dambo Dada. Namo Dada Bhagavando Arahando Namo Dambo Dada. Tine Netane Sakoku Chulaila Nesanet Taunya Engane Tigajo Puchazin Sao Samina Lise Lisette Tamada Dahago Nyana Dambeyo A Ten Kariga Pido Tan Kariga Tamada Dago Nyana Wibeyo A Ten Kariga Tan Kariga Ubekadago Nyana Dambeyo A Ten Kariga Tan Kariga Pido Ubekadago Nyana Wibeyo A Ten Kariga Tan Kariga Edima Bade Domnada, Pido, Niana Dambio, Athen Karika, Pijan Lidu, Bioka Bibi Maguduma Domnada Pijanet Mahuima Pijanam Dubo Manale Luebade, a dream and being with my line in Simbida Babe Pido, Samina listen at Jimma Magudu mia Pibone, Magudu say Shepa Pibone, a season bolly. Ema Aden Kariga, Tadden Kariga. Nyana Biosu Neve Aden Kariga, Tadden Kariga, Tutua Mabo. Taku Tija Mat. Jane Hago Aden Kariga, Tadden Kariga, Bion Yame, Nyana Dambio, Nyana Vio, Bion Yame, Pino Ubeka, Domnada, Bion Yame. Taku Ati Mala Yabi. Ma Gudu Tema Ludiawa. A chain to Kukuma, Lucia Bisinele, Bisonlade, Lucan Bogole, she name me bo. Daro Domna da Pijanama Babi Daba. Lucan Bogole, she may, Luwe, Wotule, she made. Tanyam as I she di gula gound. Hobby Husin of Mata Maga, Luwe Bisi, she ame, Lucan Bogole, she ame. Pido, when meow te a jound dear to Kukuku. I am good on you, the more one meal said to Huku, Joame. Hope you know. As a one meal said to Huku, Joame, so I wasn't old. Domna that Pijama Liva Shide. Hope you know. Do Tesoma, Name Tobio Dora, Naku. Luba Watune, Lugan Bogo. Eh, Likudama, Naku, Badabi. Naku Janide. Araga, Tandane, Bienya. Raja. Domnada Pietaga, Nian Shima Mohobo. Tanta Shin Leve Domnada, Pite. As I she digo legon, Sulgeregadua, Taban don one milk poet Domnada Jow. As we, Tanta Jowle, Domnada Pimpime. The chosen Lujan Luli, Satan Mali, Taago de Joanida. Adi Luja, Jala me a Joja Lego, Domadibu Swin Domma. Yana will canali meet her like. Adi Bogo go to Amazona, do mean a net daily, pigeon city bounida. Ara tada pinida. Pida or tadam hobu no. Pida ga a lo ba. I look pigeon ya la on, domna that pisida. As I say to my babinile, chin need a bona poison, chin use ya gone a bolly, look down as a chin use ya gone a ball, losing babimle. Lu chinches of blue yomle. Pigeons are gone at all. As a sassy and the jujins are gone at Bono, the cuckoo boy, I look at John Deck the Kushiame, and had the charge on mobile at that daja. And I got Dugo Jida, do your appearance, Japim Pimabo. The Juja at the mobile, Cuckoo Dangali, Nyana Dambio, Nyan Shin Bina Pidedwe, and Lugan Bogo Majido. Kuna, Tana Pidazuraga, Lugan Bogo Jima, Popiet Luera Mew. I want Nyana Dambio Pida was a Jime. Pelo Bogo Mew Pipi, Lugan Bogo, Dweed and Ellie,
သူစိတ်ထဲမှာအလိုလိုသိနေတယ်။အာငါမှရှိတဲ့လောဘဝင်ဟာတရားတော်မှာအလူခန့်မြင်တာနဲ့တင်ပဲပါဖြစ်နေ။ပညာကအလိုလိုပေါ်ပြီးသားကိုကကိုမှလည်းပြည့်စည်ရလဲရှိနေတယ်ပေါ့နော်။အဲ့ဒီပြည့်စည်လို့ကိုကဆွမ်းလန်းမှုရှိနေလို့မဖြစ်ဘူး။ပြေးရမှာပြည့်စည်ဆိုတာပြေးမှပြေးမှာအဲ့ဒါမှတဏှာအသေးတွေသေမှာအဲ့ဆိုဆိုရင်လှူရှင်ပုတ်လှူခန့်ပုတ်ကိုပေါ့နော်ဘယ်လိုပုတ်ကိုမျိုးဖြစ်ဖြစ်လူအပ်တော်ကိုတွေ့တာနဲ့တပြင်းနဲ့သူစိတ်ထဲမှာအလိုလိုကြည်လာတယ်။အဲ့ဒါလည်းပဲသောမနတာဖြစ်ကြောင်းပဲ။ဒါကြောင့် तू ကသောမနတာဖြစ်ကြောင်း तू ကလေးပါပြောတာ။တတရှင်ရှင်မဲ့သမော့ပညာရှင်ရှင်မဲ့။နှစ်ခုစလုံးရှင်ရမလို့ဆိုလိုတာမဟုတ်ဘူး။တစ်ခုခုရှင်မဲ့ပေါ့။ဟုတ်ပြီနော်။သောမနတာအကြောင်းကို၎င်းဒါဆိုရင်၄ချက်တည်းက၃ချက် तू ရေးသွားတယ်။ပစ္စည်းဥစ္စာရှိရမယ်။ပြီးတော့အလူခံပုဂ္ဂိုလ်နဲ့ပြည့်စုံရမယ်။ပြီးတော့ဝမ်းမြောက်စရာရှိနေရမယ်။အဲ့ဝမ်းမြောက်စရာရှိရင်မဲ့ဆိုဥစ္စာတို့မှန်ထားဖို့ကတတဖြစ်ဖြစ်မယ်ဉာဏ်ပြင်းပြင်းပဲဟုတ်ပြီနော်အဲ့ဒါကိုအကြောင်းပြုပြီးတော့ရွှင်ရွှင်ပြပြလှူတော့လှူရှင်ပုတ်ကိုဤအကျိုးရှိသည်အကျိုးရှိသည်အကျိုးသည်ရှိပေါ့အကျိုးသည်ဆိုတာလှူရင်အကျိုးရမယ်ဆိုတော့သူသိနေတယ်အဲ့ဒါဘာပြောလဲဆိုညာနာတန်ပြောဒါကြောင့်ဦးဇင်းတို့ဉာဏ်ကိုသုံးခုပြောခဲ့ပါတယ်အနည်းဆုံးကလိုချင်တဲ့စိတ်နဲ့လှုပ်တဲ့ဉာဏ်တနည်းပြောဆိုတဏှာလွှမ်းမိုးမှုအားကြီးတယ်နောက်တနေ့ကတော့အကြောင်းသိအကြောင်းကောင်းမှအကျိုးကောင်းမယ်ဆိုတာသိတဲ့ပုဂ္ဂိုလ်တွေကအကြောင်းကိုကောင်းအောင်လုပ်တယ်။ဒါကြတော့အကြောင်းကိုကောင်းအောင်လုပ်တယ်ဆိုကြတဲ့ကတဏှာနဲ့အဝိဇ္ဇာအကြာကြီးလွှမ်းမိုးလို့မရဘူး။နောက်တစ်ယောက်ကြတော့အဲ့လိုမဟုတ်ဘူး။လုံးဝကိုလိုချင်စင်မရှိဘူး။လိုချင်တဲ့စင်နဲ့လုပ်တော့တဏှာပြီးတော့အဝိဇ္ဇာလွှမ်းမိုးမှုလုံးဝမရှိဘဲနဲ့လုပ်တန်း။ဒါပေမဲ့အဲ့ဒါရေသွားပြောလို့မရဘူးဒီမှာကြတော့လူကဥစဉ်တော့ကဂျင်နရယ်ကြည့်ရတာဟုတ်တရားတော်သူရဲ့စိတ်ကိုကြည့်မယ်ဆိုရင်ဆိုပါစို့ဘုရားလောင်းဘုရားလောင်းစိတ်ကိုကြည့်မယ်ဆိုရင်တော့တရားတာပေါ့ဘလို့နေမှာသူလိုချင်တာမဟုတ်ဘူးပြီးတော့အကြောင်းနေနဲ့ကောင်းလေသူလောက်တာမဟုတ်ဘူးလှုပ်ချင်တဲ့စိတ်နဲ့ပဲသူလှုပ်ခဲ့တာဒါဆိုသူ့ကိုကြည့်တော့မှန်တယ်ဒါပေမဲ့အခုဘာသာချတွေရှိနေတဲ့လောကကြီးကြည့်လိုက်မယ်ဆိုရင်ဘာသာချအများနေရလေဘာသာချများနေတဲ့အတွက်သူတို့ရဲ့စိတ်ကိုပြန်ကြည့်တဲ့အခါမှာသူတို့လှုပ်ချင်စိတ်လုံးဝမရှိဘူးcreator ရှိမယ်ပြီးတော့ free thinker ရှိမယ်စသည်ဖြင့်ဖြစ်ပေါ့သူတို့မှာနိရဝနာခေါ်တဲ့ခန္ဓာကင်းရဖြစ်တဲ့နိဗ္ဗာန်ကိုရောက်စေတတ်တဲ့အကြောင်းတရားနဲ့ပဲသူတို့မသိဘူးအဲဆိုသူတို့မသိဘူးဆိုရင်ဘာလဲကိလေသာရှိတယ်နိဝရဏရှိနေတယ်နိဗ္ဗာန်မရှိရင်နိဝရဏရှိတယ်သူကဆန့်ကျင်ပဲဦးဇင်းတို့ဘုမာသုံးတာတော့နိဗ္ဗာန်ကိုနိဗ္ဗာန်လို့တိုက်ရိုက်သုံးတာတကယ်ကနိဝရဏဟုတ်ပြီနော်အဲ့ဒါကိုနိဗ္ဗာန်ဆိုတာနိဝရဏသူကသုံးတာဟိုဘက်ကပါရှိနေနိဝရဏနိဝရဏရှိရင်နိဗ္ဗာန်မရှိဘူးနိဝရဏမရှိရင်နိဗ္ဗာန်ရှိတယ်နိဝရဏဆိုတာဥစ္စာတို့လိုလကူသိတာမဆိုရင်ကာမစန္ဒနိဝရဏကာမစန္ဒနိဝရဏကြောက်စရာအကောင်းဆုံးပဲသူကတမာတိကိုဖြစ်စေနိုင်စွမ်းရှိတယ်ငြိမ်တဲ့စိတ်တွေလွင့်သွားအောင်ကောင်းတဲ့စိတ်တွေကြောက်သွားအောင်သူကလုံပိနေစွမ်းရှိတယ်အကြကမေသနာနိဗ္ဗာန်နိုင်ရင်အရာအလုံးအဆင်ပြေတယ်သူကလောဘဥစည်းတာဟိုအဲဆိုတော့အခုခေးမှကြည်လိုက်ကမေသနာနိဗ္ဗာန်ရှိလားမရှိလားမေ့ကျင်အပြေးကထွက်တယ်ကိုကိုယ်တိုင်ရှိနေတာအကောင်လေးဆိုရင်ကြိုက်တယ်ပြီးတော့အကောင်လေးဆိုရင်လိုချင်တယ်ချမ်းသာချင်တယ်ဟောလှမ်းလဲလှမ်းချင်တယ်အကောင်လုံးပေါ့နော်အဲ့ဒါကြည်သွားပြီဥစ္စံတို့မှာနိဗ္ဗာန်ဆိုတာမရှိဘူးဒါမှနိဗ္ဗာန်ဆိုတာရှိတယ်ဒါမှဥစ္စံတို့ဉာဏ်မရှိဘူးလားဆိုတော့ရှိတာပေါ့ဒါမှပြားလို့မျိုးတော့မဟုတ်ဘူးဒါဥစဉ်တော်ကဗုဒ္ဓဝါဒညွန်ကြီးတော်လို့တဲ့ပုဂ္ဂိုလ်တွေဗုဒ္ဓဝါဒညွန်ကြီးတဲ့ပုဂ္ဂိုလ်တွေလည်းဒီလိုပဲအခုလူဖြစ်နေရလေသူတို့အရင်ကဉာဏ်မရှိဘဲနဲ့လူမဖြစ်ဘူးလေဒါပေမဲ့လူကျင်တဲ့စိတ်နဲ့လောက်ခဲ့တယ်လူကျင်တဲ့စိတ်နဲ့လောက်လို့လူကျင်တဲ့ပစ္စည်းရသွားပြီပြီးသွားပြီသူကိစ္စအဲကြောင့်ဥစဉ်ဉာဏ်ပြောတဲ့နေရာမှာအကျိုးရှိတဲ့ဆိုတာသိရင်လုံလောက်ပြီဉာဏ်နာတတ်ပြဖြစ်ကြောင်းပါလေနိဗ္ဗာန်တည်သွားမီမှန်းတဲ့နိဗ္ဗာန်ကြီးမှန်ရင်ဒါတော်တော်လေးအစင်မြင့်တဲ့ပုဂ္ဂိုလ်တွေမှတွေ့တဲ့အတွေ့မျိုးဒါပေမဲ့သမဏတသားကိုညာဏတမ်းမျိုးအသင်္ခါရိကမှကြတော့ပြန်ပြီးပြောပြမှပြည့်စုံမှုရှိတာညာဏတမ်းမျိုးဖြစ်ကြမှာတော့ရှိတာပေါ့နော်ပညာကိုဖြစ်စေတတ်တဲ့အတိတ်ကကံရှိခဲ့မယ်ပြမပြာဆင်းလာမယ်ပြီးတော့အင်တွေရင့်ကျက်မယ်ကိလေသာမှဝေးမယ်အဲ့ဒါကသမဏပုဂ္ဂိုလ်ပြောတာမဟုတ်ဘူးဘုရားဝါဒမှာဆိုရင်တော်တော်လေးအစင်မြင့်တဲ့ပုဂ္ဂိုလ်မျိုးကိုပြောတာကိုကိုယ်တိုင်ပြန်ကြည့်ဘ
ဘုရားဝါရညောင်ကြီးကိုကွယ်တာကြာပြီပဲဒီလိုစိတ်တမ်းမျိုးတွေဒီလိုအသိမျိုးတွေရှိခဲ့ဘူးလားဆိုရင်မရှိဘူးလေအဲ့ဒါညာနာတမ်းပြောမရှိခဲ့ဘူးလားဆိုတော့ရှိတော့ရှိခဲ့တယ်ကုသိုလ်လုံးရင်ကုသိုလ်ရတယ်တော်တော်တည်တယ်လေအကျိုးမတည်ဘူးလားအဲ့ဒါလည်းညာနာတမ်းပြောပဲအဲ့ဒါညာနာဘုရားပြောလို့ မရဘူးဒါဆိုဒီမှာရှိတဲ့ definition ကိုကြည့်ပြီးတော့ဟာငါတို့ကညာမရှိမနဲ့ဆော့လုတ်ခဲ့ပါလားလို့တွေးကောင်းတွေးမယ်မဟုတ်ဘူးတော့အကျိုးရှိတယ်လို့သိနေညာပဲဒါပေမဲ့အခုသိတဲ့အသိနဲ့အောက်ကိုပြန်ကြည့်လိုက်တဲ့အခါမှာတကယ်လို့မြန်ပေါ့နော်ငါတို့သိပြီးတဲ့နောက်မှာရလာပြီဆိုရင်တော့သိကြတဲ့ကံနဲ့ပတ်သက်ပြီးယုံကြည်တဲ့ပုဂ္ဂိုလ်တရားဖြစ်မှာမဟုတ်ဘူးကံနဲ့ပတ်သက်ပြီးမြု
က်ပြီးတည်တဲ့ညံဥစဉ်တို့မှာရှိခဲ့ဘူးတယ်။ဒါပေမဲ့တိတ်ပြီးတော့လိုချင်ပုံမရဘူး။လိုချင်ပုံမရလို့ဘာမှမဖြစ်တာ။အခုကင်းကျင်တဲ့စိတ်တွေတော့နည်းနည်းတော့ပေါ်တယ်လေ။အဲ့ဒါကြည့်သွားပြီ။အော်ငါတို့ကကံကောင်းတယ်ပြောရမှာပေါ့နော်။ဒါလည်းပဲညံတဲ့တံပြိုဖြစ်ကြောင်းပါပဲ။အဲ့ဒါသူကရိုးရိုးရှင်းရှင်းနဲ့ပြောတယ်။အလှရှင်ရဲ့အကျိုးဟာရှိတယ်။ဒီလိုစားတဲ့နေ့နဲ့ဖြစ်လာတဲ့တမ္မာဒိဋ္ဌိအယူကိုရှင်းသွားပြ၍အဲ့ဒါတမ္မာဒိဋ္ဌိခေါ်တယ်။လှူလို့အကျိုးရှိတယ်လေ။တချို့ကပြောတယ်နတ္ထိဒိဏ္ဏနတ္ထိယိဋ္ဌံ။လှူလို့အလကားပဲဘာအထူးဘူး။တချို့ဆိုရင်နတ္ထိမာတာနတ္ထိပိတာမိဘရဲ့ဂုဏ်ကြီးဆိုတာမရှိဘူး။မိအဲ့ဒါမျိုးတွေးတယ်လို့လည်းရှိသေးတယ်။တခြားနိုင်ငံမှာမဟုတ်ဦးဇင်းတော်နိုင်ငံမှာကိုရှင်းနေပြီ။အာအော်လုံးမဆုံးဘူး။တက္ကသိုလ်တက်နေတဲ့ကလေးတွေမှတောင်မှဒီလိုအတွင်းမျိုးဟာရှင်းနေတယ်ဗျ။အဲ့ဆိုနတ္တိမတာနတ္တိပိတာမိဘရဲ့ဂုံဆိုတာမရှိဘူးဆိုကြတဲ့ကမိစ္ဆာဒိဋ္ဌိမှန်ရင်တဲ့အယူတစ်ခုအဲ့ကြောင့်သူကသမ္မာဒိဋ္ဌိအယူကိုရှင်းသွားပြည့်ရဆိုတာဉာဏ်ရှင်းသွားတာအဲ့ဆိုနှစ်ချက်ရသွားတယ်သမဏတသာဟောဉာဏ်နဲ့တန့်ပြဖြစ်သွားပြီလွန်လွန်ဆုံးချက်ချင်းအစရှိတဲ့တို့ဤအစွမ်းဖြစ်ဒါတော့တော်တော်ကိုမြင်သွားတာလေလွန်လွန်ဆုံးချက်ချင်းအစာရှိတဲ့လူအစွမ်းပြည့်မတွန့်တို့မဆုံးနှင့်မူ၍သူတို့ဘာတို့သည်မတိုက်တွန်းအပ်သည်ဖြစ်၍ဒါတော့ရှင်းသွားပြီသူတို့ဘာတို့သည်မတိုက်တွန်းအပ်သည်ဖြစ်၍သူထဲသုံးထားတာတော်တော်လေးမြင်တာတွေ့ရတာကလွန်လွန်ဆုံးချက်ဆုံးလွန်တာမျိုးတခါကျဥစဉ်တို့မှာလွန်လွန်ဆုံးတာမျိုးမရှိဘူးပြီးတော့တွန့်တူတာမျိုးလည်းရှိနေတတ်တယ်ကိုကပြီးမှာတစ်ခုသူကတောင်းတာကနှစ်ခုအဲ့လိုမို့ရင်တခုပေးတာတော့ဟုတ်တယ်ဒါလေးနဲ့လဲပေးလို့ရမလားတခါနဲ့မေးတတ်တယ်လေဆိုပါစို့ဗျာကိုကပေးတာသူ့ဒေါ်လာအဲ့ဒေါ်လာနဲ့5ဒေါ်လာလဲပေးလို့ရမလားအဲ့လိုပြောမလို့လုံးမလားဘလို့လဲလဲမလို့ရမလားကိုမှရှိနေတာပြောတာဒါဆိုရင်သူ့မှာ definition ဖွင့်ထားတာတော့မြင်တဲ့ဟာကိုသူကကြည့်ပြီးတော့ဖွင့်ထားတယ်မှန်တာပေါ့သမ္မာသမ္ဗုဒ္ဓမတုဏသတ္တမကနုတ္တမကိုကကြည့်လိုက်လေရှိခိုးတာကကိရိတာကင်းစင်တဲ့ပုဂ္ဂိုလ်တွေပဲရွေးပြီးတော့ရှိခိုးတာလေဗျာအဲ့ဆိုကိရိတာကင်းစင်ခြင်းအကြောင်းကိုဒီကရေးပြတာဘာမှမဆန်ဘူးအဲ့ကြောင့်ဒီဟာစာမျိုးကိုဘလို့နည်းနဲ့မှဘာသာချတွေဖတ်ပြီးတော့နားလည်ဖို့မလွယ်ဘူးလက်ခံဖို့လည်းမလွယ်ဘူးဥစဉ်တော်ကဗုဒ္ဓဝါဒယုံကြည်တဲ့အပြင်ကိရိတာကိုသိနေတဲ့အတွက်និဝရဏကိုနားလည်နေတာဖြစ်တဲ့အတွက်ဒီစာကိုလွယ်လွယ်ကူနဲ့လက်ခံသွားတာအေးဟုတ်သားပဲကိုပိုင်တဲ့ပစ္စည်းတွေနဲ့ပတ်သက်ပြီးတော့ကိုမှတွန့်တုံမှုတွေရှိနေလို့ပဲကျွေးတဲ့ဆိုတာတော့မှကိုကြိုက်တာကိုသူ့ပေးတာမှန်တယ်ဒါပေမဲ့ကိုအကြိုက်ဆုံးကိုပေးတာမဟုတ်သေးဘူးကိုကြိုက်ဆုံးပေးဖို့တော်တော်လေးမလွယ်ဘူးဥစဉ်လို့လည်းပါတယ်ကိုရနဲ့တွေးမိပါတယ်လူတော့လူဖို့တာပေါ့နော်ဒါပေမဲ့ကိုအကြိုက်ဆုံးပစ္စည်းကိုလူတဲ့ထဲမှာတော်ရတန်ရောမပါနိုင်သေးဘူးကိုကိုပြန်တွေ့ကြည့်တယ်တခုတလေတော့ဟောကောင်းဟောလိမ့်မယ်အမြဲတမ်းမဖြစ်နိုင်သေးဘူးဒါဆိုရင်ဥစ္စာဘာဘာဖြစ်နေလဲတွန့်တုန်နေသေးတယ်အဲ့ဒါပါလေအိတ်သာရှိသေးတာပြောတာအကြောင်းစင်တော့တင်းတော့ပါပါလေဒါနဲ့တခုလို့တဲ့နေရာမှာလောဘလည်းกินတယ်ဒေါသလည်းกินတယ်အိတ်သက်လည်းกินတယ်မစ္စရာกินတယ်ဆိုတာလေမှတ်မိမှာပေါ့အဲ့ဒါတွန့်တူတဲ့ပုဂ္ဂိုလ်မှာဒါမျိုးကမရှိဘူးဒါကြောင့်သူကပြောတယ်မတွန့်တူမဆုံးနှင့်မူ၍တွန့်တူမှုမရှိဘဲနဲ့တဲ့သူများမတိုက်တွန်းဘဲနဲ့ကုသိုလ်ကောင်းမှုလုပ်တဲ့အခါအဲ့ဒါ
ဦးဇင်းတို့စိတ်ထဲမှာထဲတာဘောကသမဏတာညာနာတန်ပြောအသင်္ခါရိကအဲ့ဒီခုစီကိုစိတ်ကူးနေပြောကြည့်ရအောင်သူထဲတန်ပြောမှာမဟုတ်ဘူးဒီထဲမှာရှိတဲ့ဦးဇင်းလည်းပြောရင်နားမလည်ဘူးလေပြီးတော့မှန်လည်းမှန်မိဘူးပြီးတော့ဓာရီအောင်ဆိုင်နေရင်ပြီးသွားတတ်တယ်သမဏတာပြကြောင်းနေဦးဇင်းတို့နည်းလေးအာမ်ပြူတာသမဏတာပြကြောင်းလေးပါထဲမှာသုံးပါညှိရင်ရပြီအဲ့ကြောင့်တကူးတို့တခုဖြစ်ဖို့အတွက်လူဘဝတို့လည်းပြည့်စုံအောင်လူခံပုဂ္ဂိုလ်လည်းရှိရမယ်ပြီးတော့တတ္တလို့တော့ပြောလို့မရသောမနတဝန်သာကြောင့်တခုခုရှိရမယ်တတ္တလို့ပြောရင်ဟာခွက်ပေါ်လာမှာပညာလို့ပြောရင်လည်းဟာခွက်ပေါ်လာမှာဘာကြောင့်လဲတတ္တရှိတဲ့လူတရားကိုပညာရှိတယ်ပြောလို့မရတယ်လို့ပညာရှိတဲ့ပုဂ္ဂိုလ်တရားကိုတတ္တရှိတယ်လို့ပြောလို့မရဘူးအဲ့ဆိုဥစ္စံတော့ general သုံးပြရတယ်သောမနတဖြစ်ကြောင်းထဲကတပါးပါရှိရမယ်အဲ့ဒါဆိုရင်တခန့်ပြီးသွားရသောမနတဒါဆိုပါလာမလဲညာနာတန်ပြီးအကျိုးရှိတဲ့ဆိုတာကိုသိပြီးတော့အဲ့ဒါညာနာတန်ပြီးမတွန်းတိုမဆုံနှင်းပဲနဲ့အဲ့ဒါကညာနာတန်ပြီးမှာအိဒါမစ္စယာမရှိကြောင်းကိုနည်းနည်းလေး definition point ပြီးတော့အပေါ်ထည့်ပြီးတာတွန်းတုံချင်းမရှိပဲနဲ့ပြီးတော့သူများဒါတော့လွယ်တယ်ပြီအသင်္ခါရိကဘာသာပြန်တာတိတ်လွယ်တယ်သူများမတိုက်တော့ပဲအဲ့ဒါကိုတအားအစင်းမြင့်မြင့်ရည်ရင်နေဆိုရင်ပြန်မယ်သုံးနာတန်ပြင်းချောင်းဥပပြီးတော့ညာနာတန်ပြောပြင်းအသင်္ခါရိကပြင်းချောင်းရှိတယ်ချာရေးလိုက်ညီအောင်ပေါ့လာတာပါတာလေးဖြစ်အောင်ရေးလိုက်ရင်ဒီလိုရည်သားမှုကိုမှအမှန်ကောင်းကောင်းမပြင်းဘဲဟာကိုသွားပြီးမှာတော့ဒါမဲ့ဒီမှာကြတော့သူက general ကိုပြောထားတာနော်လူတိုင်းမှာရှိနိုင်တဲ့ခြေနေတခုကိုသူသုံးသပ်ပြတာပဲရှိတာညာနာတန်ပြောဖြစ်ကြအောင်သမဏတန်ပြောကြအောင်အသင်္ခါရိကဖြစ်ကြအောင်လူတိုင်းမှာရှိတာမဟုတ်ဘူးထူးခြားတဲ့ပုဂ္ဂိုလ်တွေမှာရှိတဲ့အရာကိုသူကထုတ်ပြပေးထားတာဒါဆိုကိုယ်ကနေပြီးတော့နိဗ္ဗာန်ရောက်ခြင်းတယ်ခန္ဓာကိယဖြစ်တဲ့နိဗ္ဗာန်ကိုမြင်မှောက်ပြုခြင်းတယ်ဆိုရင်ဒီအချက်တွေနဲ့ပြည်စုံအောင်ကြိုးစားပါလို့ကိုယ့်ကိုတိုက်တွန်းပေးတာပဲဟုတ်ပြီနော်မာကုသိုလ်သုတ္တပေါင်း၈ပါးပေါ့ဒါဆိုဆိုတော့အောက်ဆုံးဟာပြောကြရအောင်ဥပက္ခတာကိုညာနာဝိပယောသာသင်္ခါရေကအဲဆိုရင်အကြောင်းဟာချုပ်ကိုချုပ်တဲ့အမှာလူပဲပြည့်စည်အလူခံပုဂ္ဂိုလ်နဲ့မပြည့်စုံခြင်းဟုတ်ပြီနော်ကြောင်းမြန်ပြောပြီဟိုပြီးတော့သမ္မနာသာဖြစ်ကြောင်းမရှိခြင်းသို့မဟုတ်ဥပက္ခဖြစ်ကြောင်းရှိခြင်းပေါ့ကိုယ်ဆန့်ကျင်မပြောတာဟိုပြီးတော့အကျိုးရှိမှန်မသိပဲတွန်းတိုပြီးသူများပြောမှလူတာကြည့်လိုက်အကောင်လုံးတူတူပဲဖြစ်ရမှာရှစ်ချက်ရှိတယ်လေအဲ့ဒါမေးဘူးတယ်ဗျာရှစ်ချက်စလုံးမေးဘူးတယ်98ခု84ခု99 2000 98 84 99 2000အဲ့ဒါမဟာကုသိုလ်စိတ်တွေဖြစ်ပုံကိုရေးပြပါယူရမှာဆိုလောလောလေးရဲ့သမဏတသာကိုညာနာတံပြောအသင်္ခါရိကသာသင်္ခါရိကရေးအောင်နဲ့လုံလောက်တယ်ဒါပေမဲ့တိကကြောင့်မှဓာမျိုးသွားကြီးလို့တော့တတမရဘူး။ဘာကြောင့်သူတန်းကမြင်သွားပြီ။ဘာသာပြန်ပြရမယ်။ပြီးတော့ तू ကသောမနတစတိပြေမဟာကုသိုလ်ပြောတဲ့အခါမှာ तू က၈ပါးရှိတယ်လေ။ဥစ္စာတို့လောဘမှုစိတ်၈ပါးမှလည်းပဲအထပိဆိုတဲ့စကလုံးပါတယ်လို့ပဲ။ဒီမှာလည်းအထပိလောဘမှာလောဘက၈ပါးတည်းမဟုတ်ပါဘူးတဲ့။ကာလဒေသတန်တန်စာတိဖြစ်အပြားတွေရှိသလိုအခုလာပြီအထပိအဲ့မှာပြီးမှာပါတဲ့ပိတရာနဲ့ပေါင်းရတဲ့မဟာကုသိုလ်စိတ်က15120ကန်ကြည့်ဩဦးဇင်းတို့ကုသိုလ်ခပ်ပေါ်ပေါ်မလုံနဲ့အဲ့ဒါသောမနတာညာနာတံပြောအသင်္ခါရိကစိတ်တွေတစ်ခုဖြစ်တာကိုပြောတာစက်တိုင်းဖြစ်နေတာမဟုတ်သေးဘူးနော်သူကစိတ်တစ်ခုစံပြောတာစိတ်တခုဆိုရင်သုံးနာတတာကိုညာနာတမီအသင်္ခါရိကဆိုဥစ္စေတို့စိတ်တိတ်ကဘယ်လောက်ရှင်မလဲအများဆုံး38ဒါဆိုသူကအာနဲမလားမနေဘူးလေအာဒါအကောင်းနေတယ်စိတ်ထဲမှာလည်းပဲညာနာတမီပါတယ်လို့စိတ်တိတ်မှာလည်းပြင်ញင်တွေပါနေတယ်အဲကြောင့်ဥစ္စေတို့ကိုယ်တို့တခုမှန်တဲ့နေရာမှာသောပနာစိတ်တိတ်25လုံးမှာထိတ်ဆုံးနေနောက်ဆုံးမှန်ပြလိုက်တတ်တာဖြစ်ကြောင်းပြီးတော့အဲတဏ္ဍာနဲ့ပညာပါရင်သမဏတာဖြစ်ကိုဖြစ်တယ်။ဟုတ်ပြီနော်။အဲဆိုရင် तू အထံပြီးမှာပါတဲ့ပိတရာနဲ့ပေါင်းလိုက်တဲ့အတွက်မဟာကုသိုလ်စီကဒီလောက်နဲ့မကပါဘူးတဲ့။15120တောင်ရှိပါတယ်တဲ့။ဒါဆိုဥစ္စာကုသိုလ်တစ်ခုလုပ်စဉ်မပေါ့နဲ့။ तू ပြလိမ့်မယ်။ဘယ်ဟာမျိုးရှိမှ
Miamale. Machine, show the mano, Miamudua. Was no deed and now ye do the camas, eh? Ah, car, then name me out to pure. Ah, car, then. Tabi me, then one is at a beta. Beta maju is at a bejimas, Jodabiano. Is at a beta necusano, Jima, two lada. Beto ah. Ion Chopper, who's not a chopper majulet, the cootie jimelly? That's a Jodabian, yo. Beat a car, cars or car lave. Can't the one majul to choose our jide, peso bandy dolly. A day like jide, not a hold on a same of you. Now tell us him beyond all. Lo ma, can't ye ara? Tibula, I don't know who. Ginny do. Who's not a good major, a bees on no da. Beat out than energy, could ever come to boo. Imagine a maid where a paid where. Bido, swim you driver, do it. Ah, Mauda, Jaro, a bison, do it. A jaw. Ah, I'm a chamoyo, a bisonula. Bison, the bido car, cala domba. Then, Mauda Niam was in a bisonne. A good jimmy, hold the name and bison mushi de la, machine piame. Mapilo, maya, or pigo piame. Do I? That long, not on the honest as well, never, never name. Does there isn't no good to the cool, said then lone on Jusa Boro, Lu and Dwabi. To be obi, Magudo is a sheba would delight. Dana, Sade Bonagria would do seven and meow. Kanji, Miamia Luji, seven and meow, ma. I Bonagria would do seven, wasn't a dana would you like? Wasn't a Mimadriga, Dana, Masoe, Loli Shide, Tong was on Lobuli. Meow with them Loba Uqua. Tata dia, Biabida, sitting at Biabida, Biolide, Kanji, Kudo, Dula Mala. Belum ada dua ramai tu biar nak punya kerja waktu sebab selang pau ma, bapa yang mian mian bu, luri adui meluai bu biar lah. Kadang-kadang di tiada nara, tiada time dem, biro seagam ini adui dah mampu me, sambil mesti puyeng le, tu biar rezeki halu kuat, macam biar de. Aku tu biar rezeki, jika cari amlu bau kuat soin, mian uzi amlu biar, tadu le kau siapa, amlu rau le, atau dana lo ini bibi bo. But do we be being a be like bebe, not sitting up yet be da. I say them, ma, Lujan Mumji, do ya be da be, Lujan Mumji, do ya be a bim, yabu, killing out, we de sura la qua depo, lure, a young as wasn't a medieval and late, loaded kama. Cosinema bamashi do ya, yasijin, but you don't like. Cosinema easy, but lola de. I don't know me yabu, kua, lola da mende, lola mandibule, lo de. We don't loach in there, we don't take it again, lona man let debo. Ludide, Arama, Nyanga Botadam, you. Dama Yinga or Sheshimel, Guar or Cotin alone, Abelli. Dama Cotin and Lolo, Mayabo, Tiazura, Cotin and Lolo Yarambo. Do your lanjon and doar. Doa, kindly baby da. Megan so that die, Mega, a lantern doama. Cotin and Doani, Luku, Yauchin and Nia, Yauta gobe. Key the good be the Lumatine, be the woo. Doa, key lamp, be some bode, Nilang or Bibia doara. Aku tu bidali, hobi no, makuk tu saya sekuku tila, ponjakiri awal tu sebab ni mian. Tapi ponjakiri awal tu sebab pihpong uzen tu, biar mah sahing kira biokai barai. Dahana dekuk mah segusi deh sura, mah pop uzen biore. Tapi luri kan dahana dekuk mah segusi deh lu, mesti bu, mesti yang melu bu melu ini, mian bu. Uzen tembik kira barai, dahana dekuk laut dek kama segubia, mami dah, mami dah lah. Punya kerja udah sebab orang mami mawa. Dana di la bawa na roti dua bi. Dana tungku, di la tungku bawa na lego. Esok usen tu cia aw. Di mana tu dua biar dah usen tu dua lagi luar luar liye. Apa dua lama be? Tapi me eri apa dua damiu usen belajar debu. Di lu kudu miu dua lah aw ngadu belu lomle. Tak lek tibu le, lodi. Di mana dua piala luar luar libe. Ah, sedi, senem miao, sese, sese, chonem miao, lea sese. Tapi dua dua lu, dua dua lu luar le. Pita uji ame. Hobi na punya kerja waktu sewa pita pun uzen cia. Ko engu, songan jua me pogo ne. Tomho, luo luma ne uzen ok compare uji la. Mudah deh cego. Kudo belau tu dulu zwa. Pia biarali, tengah dah di mabo no. Ah, main orang lulu aja lah, gua lulu macam ni, lulu kan bukan selera sih dah, balu pohon ini lulu macam ni haro, lulu mah bawa cendera lulu, kudu jen tu dua le, kudu jen tu deh, dah macam buat aje, mudu, ada cibo, ada usaha permasalahan pohon ni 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 cia, hobi usaha mui ni bebi bebi, babi bebi usaha sana main orang, sana pemisuran ni,
Dana yang mepi bu, dah mepi lujin deh segi garo dana garo yang mepi deh. Dah papan sedena bono, sedena ngat dina sedena mahabu, biro bawana sedena mahabu. Tua balu jin ale, lujin dah. Lujin deh dana sedena, ada papan sedena dana yang mepi bido abi. Tapi mep dana sura, lujin deh segi payon deh, meyabu. Loku loma. Tegalu lujin segi payon deh dana mepi deh soin, ludaing garo dana loni jama. Tenang lah, dem ni nih dia aku dollar sedan si jubi lo impian jah. Tapi menolak aku mau buat sih kan dia biar deh, jala. Tapi nasib aku buat sih kan dia lolo miahu, menolak kan dia lolo miahu. Kaya kan dia logo lawama. Dan yang mau ponyabit tengkarah macam le dua dua. Kaya ponyabit tengkarah pih ni deh. Tapi kaya kan. Tapi ujian saya kuat lor, permaga saya nampi dali. Tapi dana mau buat lah, hobi ponjual labi, balom le. Cina tu biar ramu, tercakap mau buat apa? Tercakap biar apa no? Ah, pungnya tu kan, betul? Ah, ayah jauh tak udah biar macam biar bu. Memang nengah mah apa no? Jengah seru cido, lupa tu ada ni seni dah lelu cie, mama bu. Aku dia mau main ni aji, tak seni cale. Dah memang usen awak tak kaji, baca lawan ni mah mesti bu. Aku ke lungen juga mesti bu. Kule mesti ke babu? Ah, apiya tu kan udah doa, ambil tu kan udah doa lah. Cita ni pada dalam balu tu maro, alam yo. Cita itu yang dah tadi so, taman tadi ni menyabu, mana sih ni lo longa menyabu, mana sih ni betul cita mama kamu. Alam mana aku cubi ara, alam mudu kore, sekarang nunya maja ara, se nunya ni bukan mak basa nanti lah lulu lara, tila salah lali, ngapa tila mabu, siang tila berapa sam labu, siang tila salah ara, siang ni ni bukan dia aku siang dah ini siang nanti luar de. Betul ma kasih dana katet nama awuli nila deja sini show kuat sahmida biade dua lulu sahmida le biade, aso bahasa nadi lah salah le. Tapi ponyo dah cinyu pada biobi tu cusuin lali bayi dok dah cinyu dari biolu meyabu tu cusu ah di seru dah cinyu dah be, sengsara le lebay bayi dok dijare dah lidega cinyu dah. Ajau, di dalam jalan doa, kaya kan, wasi kan. Ujau, tenar nama jadi bahu. Hom punya bit dengkara mali, kaya punya bit dengkara, wasi punya bit dengkara. Nak khusus nonton pihane lawama. Ajau, ujau nonton cerah topi bisuran itu apa balu le? Wei wei saat di dalam bahani lo, kaya so padua ra. Besar kalau cinyu de biyong ne, daror lu ne di dalam bo. Cinyu bar, macinyu ne pungi bebe mama le biya. Cinyu lu pina bebo. Tapi macam cinyu de sude sekarang biar nak bahasa nanti lah, macam bu, ada balik describe, hobi apa? Dah express pe, ada balu biar le, cinta aku, kami dah top biar, oh, how respect you are, pelaut ini liza dulu biar biar biar, sejak alai liza biar biar, biar, wujud wujud alai lobi biar biar, esok enjoy lah nanti lah, nak kubi doa le, bahasa na, wujud wujud, hobi, ujung tu. Mato dia pukul dia le, leh udah cibi non dia le. Hang aku cinyu dah be, mian bu, leh umur cilo, mianu. Tapi lo pungi pin lo. Hang pungi mulu cium malah, tengah balalali, dila mendu le. Asal orang aku cium awala, asal mana lulu jodoh dia, leh ubah cilai de. Sejaga Liza rago, apa sayana, leh ne lobi rago, uya uya. Hang kau ti be biang, biro niya cabi de, niya cabi dan niya lulu dah be le. Asa apa sah na, wujud wujud. Adi di la ya, setai be. Dalamet di la, nanti ambil dua dewu no, biar uzin apa lalu le, si kume, oga dana keluar de. Oga dana keluar kama, pukta kaya shamlo awu, tu cuci. Turun le mesti bahu, le uzin biar be. Macam apa? Uzin orang ni seni cawon teh lu ada. Panjang le, tadi mah bang kuto mah pibu ya. Kuto dekup pibu de, biar orang tak dah lu dua tahun ana, mana? Pikirah tada be, tada tiang tadi apa yang thayna, tadi panlaran tada le kami dah biro pinjale, lay bida be, aja piaga apa marah sura tiang mina hora, aso uzen waktu itu luaraga, le oh cida kama jam ciao, kan itu lemia, tiu cinyo babi doa le, tiu cinyo bida be, tu cua cua ini we ma, cua bisa apa sahna mesti bu, lezan dan niya ma, dah pinjale niane hora le tiang dekugu, nahl le nainte aswa mesti bu suhi, tanah dalau da lobi. Hak gua mesti online lewara. Ustaz nak budu zin. Waktu ni nanya ni horror. Ustaz nak blue tadi marau.
Lisa mana tu jualai dale? Belum di Lisa nak jualan le. Tanya ujung nanti kebu de. Lalu cimu canggung piu. Ukuah bama yang mau bu cara cara baca tu punya jah aneh. Di lom yo. Oga dah sudah kama. Asal lalu dia ciar. Tanya ujung lalu PMB sugera. Ilu tadi masih lo meyau. Arah bah komunis aman lali me. Bahana osuma. Tetapi juga mana dekua, tetapi ini jisoh era biora. Mungkin ada sih mana dayo kompini nainali. Tuah sebab biora, biora mula zaman biora sebab. Esok lewat itu dia ni cibi do. Cilu le kau mana? Biar jin cinyu tuah de. Tengah biasa tanah pih tuah de. Tanah pih apa? Tomna tanah pih apa? Luri ku kudu tema tomna tanah pih kuat itu orang ramu. Esok lewat itu dia ni cibi de. Rasa na, oya oya. Esok oga dah sobi, bima bayu mula, tidak yude. Arah mati nak tunggu biar, tunggu bayi dia nanti biar asalku, tunggu bayi dia dia, asal balam le, tu cuma aja balik dia, kenal biar biar, makan biar, tu cuma anak biar le, bah, mesti bau, dia amna roh bau dah, temui biar zahbe, kita mesti bau, asal di kudo apa yang yau doa le, dia aku tanah lau, tudu, sese, nalai ba, hobi no, tapi asal yang lum la, dia nama la, kau biar. Cai dah awi lo, lo lu yang ada mana membiar bu? Tuh cuma lu yang lu mesti na ubi rana lu rasi dah li, lu bi mah tiada rasi dia. Hobi no, tapi me zinit jane pungsan mew bono, lara karo dana yang lara mende, bawa naga nasu ma pida mende. Bawa dekuk mene naya aw seko tembus soino bawa naga yang tua ama. Tuh tila tamadi pinya o, pinya si dia buku dia ama tila awi yang jura. Bila temadi ko tu tahu na, tapi sebab tu caption ni dek iyalah tu ibu balik me. Kule memang yang mana ni dong wa cungu mawa. Tila baby dek cima kain laka jah kalai mawa. Dia na baby la, mana ada ibu. Tapi sebab kudo mepiola pide. Tapi kudo sebab lubi doa bilu seisi de suyen, kabi doa bilu de kuku bodoh le. Tapi sebab ay kudo ma anjung wa tay mesir doa bu. Tapi me nausoma luar malih, di luar mabih dia tu, tu sini macam ni dia tu, paling focus, anu saya go saya dia. Aja, uzun awak, bayang mana bayang mana zaman, mabih aku no, lini anu lobo luar deh. Di la, bi dua rana temari la ya me. Temari la dia sura, dana lo mau bu, bawa na lo, aja balo malen. Bawa nama thaisong awak, temata, hubat nama lain ya oh. Ubat na sa time ni na, oh, tapi tama tak balau mana? Tama di two down, tama di two na sebab, hudui hudui, madui ni tu biar dah. Tapi saya go ti on load ha ni, biar demam tu mana dia wo nare, nama demam itu na mladi bu no, mian wo demam itu na, pungi hudui, dia hodak kamera go anu sign ni ada, arah wo, hey pungi hodak blue lizard, biar ni lo mian bu, dah no respect atau wo, dah low am lizard itu, di nak yang biar tu ada, hobi no, biar dayti zoo kamera. Tak soalnya tila sah juga dekat, tu mau tila sah juga dekat. Di sini semua mabawi dah. Tadi tami lah, pengin cedah tu tau dari bahaya soalnya. Arah dedi zukan mabeh. Mungkin ni di silu dah di lalu lalu dah. Asalnya cawce si dua abi. Tiada nalu bi dua abi. Biu sen balu amane. Lume. Asal kau nak kopi dua abi no. Lume ni mabih debu. Yeze cahme. Biu dah tadu kome. Kuja biar doa bi. Tercecah jangan ni deh. Tercecah jangan ni ye. Kuat di dalam ni benar. Dengan ni dia jawab pipi. Kuat di dia jawab pipi. Di dia ni benda deh. Segala itu nelayan pipi. Biar belu ya. Tuah demam itu nasura. Benda kompiu itu biar ramah bu. Benda kompiu biar lu jangan beli. Benda ceh seceh. Hobi dah. Poni lulu. Lulu yang apa kan? Senang jiao. Lulu cerita tu pun lulu lah. Ui dia Lisa buram luai u, tanam sih ulah, sih deh, lusi katia nama lah, tamadi tu dom lah. Asal tu sih ka, cara sih ka, kupio kampio leme, kau ni sih ka dom hola u. Eh lusi na biar apa gua lega cuit deh aja, bama semisi u. Di kau, tu mesti lukan luba wadua lah kan cio. Tamadi tu na sih bo ni deh dah, piduna wasa, pruda wasa, tanpa belapa deh kuku sih doa di deh. Hobi no, asalnya Yesus lemah cahbu, adu le, makhabu, tiada roh si kaum si ma membimbing, tujuh roh tiada si bu meluhebu.
Pony de join or Nezon or Pony Anna de la Jumabe. That's when it's twitchy like. They did so come, she did so in down ma, done at the cool baby. But did an ambibu, but I know what an ambibu. Bido, sound the lamish. Sound the la, machi. Damata machi, we better not machi. Damata no machi, damadi the namishi, so. Shomodo aula. Yogona, Hajapiaga, thank all you man can at Shambabu. But we don't leak. Sound low. Alonso won't search it. Losing Alonso Nechebe. Da Anna lo Neche. Pelusia leochibo, did I you maro? Ah, yeah. But don't you? But do Ludiamia, but do an evil cheer out Dobby Maro. Go me down, Dobby Boo. Dobby Bula. But Dobby Bully, a prelim Dobby Boo. Dama Cheta, Cheta Valley. Usually, that deep Bonya Green at Tom Dine, Mibau Cheta, Bonya Green, Mobu. Can you be at the Navelli? Mita yams on that and now, Mita she did, Mobu than she needed. As I Bonya Green, I would do Seba, Mamila Babi, no, Blue Twan de Lezura. That's also a good lobby, Mopone. To Bioraga, that mound jaw, Pilla, oh, was low you are am you, do to Pilla da Mobu. Good or do to Pin, Usan Lotama, Bo, Miabu, low you my yaram you. Ajadu ah. Carica. Coco, low your ma, I do the Pierre Domatine, the choice she did, and I don't say Conchidabe. Ponyon do Losem Luba, Guacoima Golomambo, Cudom Piula, Piede, Cudo Sella. G, a good Cudo Se was such a lure. Messe Boo, Luria, Toto Bore, Lutherly Cana, Shinan Queen Yare, Tadana, Tijona Galama, Aim Water, Massinjin Ben, Cudugo, Pian Lomesura, Pinna Bamla, Segumine. จิอกุสะกุอบินอปัญญกิริยาวุฑุสะกุอะสอยิงชิโกตะสะนะเหมี่ยวดอกกันจิณีแทเนตุ๊ดละบิดาเมอุสนวะชิโกสนอมะเปียวูลิมากุตวะชิโกสนอมะเปียวูตะคู่เปียมาอะสอยิงสะกุบอฮอดะมะล่ะสะกุซอบาเมเปียวตะคู่โลบะสะกุยามาลิฮอบินอตุเหมี่ยวแทเนกุเหมี่ยวจิเมปิรออายอนฉอบะเนเหมี่ยวเดอายอนฉอบะกะรูปะตะนะกะนะระตะพอดะบะยอ ธรรมะโยปรมาสงฆ์ท่านมาชี้มาธรรมะโยมเบสိတ်มาตติแท้ตาถ้าซะถ้าซะมีแน่มีได้มั้ยจาได้จัดได้มั้ยถ้าซะเตียหน้าทําไม่ရှိဘူးล่ะဘုန်းကြီးพูดတာไม่ရှိဘူးล่ะถ้าอย่างตะชู่ซะเตียไม่น่าจินบ่ฮ่าเกษาไม่ရှိบ่อูย่อตัวล่ะน้าเลยไม่จ่าတော့อูพี่တော့ปัญญากิริยาอุทุมมาแล้วเบธรรมะต้องน่าย่อตัวเลยหอบพี่เนาะถ้าซะมีน่าရှိတယ်พี่တော့จ่าตาရှိมั้ย ပြီးတော့အနံ့ရတာရှိမယ်ပြီးတော့ထိတာရှိမယ်ဒါပေမဲ့ဥစဉ်တော့အအောင်ချောက်ပန်းမှာဘုန်းကြီးကိုလှူတဲ့ခါသင်ငန်းလှူတဲ့ပဲဆိုပါစို့ဗျာသင်ငန်းမှာဥစဉ်တို့အမြင်ပါပဲရူပါယုံပါမယ်ဟုတ်ပြီနော်တရားနာမယ်ဆိုရင်တတ်တာယုံပါမယ်ဒါမှခန္ဓာယုံကမလွယ်ဘူးခန္ဓာပါစေခြင်းဘာလို့မှာလဲတချို့ရှိအမှာပန်းရင်ပါထိုးတာလေတော့မအနံ့ကြီးဖန်တီးတာလေ ဒါမဲ့အဲ့ဒါအဲ့နဲ့လှူတာတော့မဟုတ်ဘူးဒါမဲ့အာယုံပါလာဖို့အတွက်ပြောနေတာဟုတ်ပြီနော်ဒါဆိုဆုံးလို့ရင်တော့ရပါရုံပဲပြီးတော့သင်္ကန်းကိုင်မယ်ဆိုရင်ရောအဲတချို့ကရှိသေးတယ်ရဲကလိုက်ကလိုက်ဖောတာပေါင်းပါမသွားအောင်သူကိုယ်တိုင်မလုပ်ဘူးတွေ့ဘူးလားရပါတဲ့ကကလိုက်ကုသိုလ်တူတူပဲပေါ့မတူဘူးဘလို့မတူဘူးသူကကာယပညာမသိသင်္ခါရသူမှမရှိဘူးလေအခုအာယုံမှာကာယဆိုတဲ့အာယုံပါလာလား မပါဘူးဒါကြောင့်မပေါ့နဲ့သွားတာသွားလိုက်ကန်လိုက်တဲ့တော့ဘာဖြစ်လဲကာယအာယုံတခုမပါလာဘူးလားအဲ့ဒါဆိုဆိုပါစို့ဗျာဥစ္စံတို့စားတာဖဲလိုက်ရူပါယံမပါဘူးလားသားတော့မပါဘူးလားကန္တန်ဝင်လေတော့ဥစ္စံဖန်တီးရမယ်ဒါဒီဂရေးရှင်းတမျိုးပဲဒါကြောင့်သင်တန်းနေမှာဆိုရင်လေအမြင်လဲကောင်းအောင်ပန်းထိုးထားကြတယ်ဒါမှမဟုတ်အိပ်ပန်းအနက်ပါမပါတော့မသိဘူးပေါ့နော်အနက်ပါရင်လူတွေရဲ့စိတ်ကိုပို့ပြ
ထပ်ပြရမယ်။အမြင်ထဲမှာလည်းအနံ့ထပ်ပြရမယ်။ဆိုပါစို့ပန်းဆိုတဲ့အရာအမြင်လေအနံ့ရှိတယ်။ပြီးတော့ကိုင်းစရာထဲမှာဝတ်စာအဝတ်စာပေါ့နော်။အဝတ်စာထဲမှာအနံ့ထပ်ပြလို့ရတယ်။အဲ့ဒါအားလုံးဒီပါလေအနံ့လိုရရောက်တာပဲ။ဟုတ်ပြီနော်။ပြီးတော့ရသညုံကတော့ဆိုရင်အစားတောက်စားမှဒါဆိုဆုံးကတော့မယ်ဆိုရင်ဦးဇင်းတို့နည်းနည်းသတိထားပြီးတော့ကိုယ်က decoration လုပ်ရမယ့်အရာတွေအမြင်လည်းကောင်းဖို့လိုတယ်အကြလည်းကောင်းဖို့အနံ့လည်းကောင်းဖို့ပြီးတော့အစားတော်လေးလည်းအရသာရှိဖို့ပြီးတော့သုံးတဲ့ခါမှလည်းပဲနူးနူးညံ့ညံ့ရှိဖို့ပြီးတော့ကိုယ်ကလုပ်ပြီဆိုရင်လည်းကိုယ်တိုင်လုပ်ဖို့ပ
Bido, Luine, Kurai, Lubo, Daniel Ta Hatika Dana, Kuran Lulubiora. As I know, I've been a babidale. How do you look preabiorali? As I am, with a meow man, she said go, Chon and Miodo. Lea, she said, Hope, isn't she said, Moben at the Sego, Chon and Miamas win? Chow say. Can Nera Mobuli, Chow says, Wale. Go on, Mopo, Bioraba. Hey, Lea, she said, Go, Nana, than Biodre, Nian Liza, Nana Biodre, Nian Liza, Quetola, how did it work? Nana, than Bio, Nana Bio to a Quetara, oh, to a Sheku Giluda, Lea, she said, Pinna Ali. A Liguzi Quelado. Near Liza Zipiatuare, Banam Miamalis when do a deep Liban and Miama. Santa Seda Uria, we manda, eh, Mapo Nebio Santa Gale Teke, Lugine, Santa Shiame Uria Kudai, Loame, the Chuja Kuram Lobu, Lona Yatane Kuram Lobu, Kagagane, Chaja Joja Lalonia, Bihuma, oh, Ora Matumia Kaminali, Ara Uria Dibri Mababu, Papa Yobe, Santa Mishula. She de Tama Uriya Mishuse Miyabo the Chua say that same can cabo. The Kuku Jone, Tani Magonlo, the Mini Magonlo, Akisa Shilo, A Lubum Lodo. Tomutumyane, Lugede, Kua Kama Ayono Laidwara. Tu Ayo now Lida Niyama, Kudo Ano Layama, by Balonilo, Kudo Lonilo. Tama Uzuna say ya, Piotala Makamuno, Maniga Mobu, Maniga the Lulo de Chinya Ji. Debris leave up bomb by Pierre Shinier. Leave that loom done and woo. Damn it, Jesus didn't woo ballet. Lou Loda, the yellow in, and yaw willow. Ah, Kujan Alamo woo. A mid de loo, bibia, ah, bia, lojazwe, Pabidale. Say daga, Kudu never can cambo, Mashibu. A good never day, can candy. To a Santa Seda Uria, a little a good la hode, a good la hode. We manda balama, Kudu sepia dora. That's also one. Nyele Shima. As we low melo secu like that, it is a good bombo on Pobiama. Hobby no, bombo podema, good and low on me. That's the meow, Kayamala, good and low mala. The good or she, to meow, go my pimmy, came with a kind like. So Bazo Zenotin and loaded. We was at the Mandarin in it, Tamingo, Lunyang Hazza, Chebuzura, Pinambo. That we met. Cochello Miabi met Chabi the House at a cum lola. The rules in the Minotri may be doa a lola. Mlobu could I in Wallo did. As when Lebe could I load on it to do way. Arasa Uri at Biambalare. Bido did they now long at Biamacambo. The logo long at Biamacambo that say Bido, we mind that at the as a chair legion, eh? Tamiola Danielizo, Lin and Miodo, Goya, Chauce. As was no. You and Mjang, Tigo, the Senna Miodo, the say. I just say, with Chon and Miao, eh? Chow say, Chow say, with Line, Miao, eh? Nella, Nella. Who's a good to the Kuwa Dreadali? Began a good to the Kuwa Maro. Eh? Moli. Paro. Say go to Kuwa Juladali. Wasn't I say a Nakuma P. Woolly, who do I be at a shakuna dreta? Say go to Kuyu or Bunyagrio. Meow down a lily, Bunyagria, say one and meow man, as in Balao Yamle, just say. Now I want a chomba bay. Now a chomba pion or loa mano. Now was it not to Kuru Kuba Laloda? May I woo? Chomba salon pion, loa me. Da Shosia, Mlobo. As I ain't to say go, Chon and Miodo, Chow say. Hey, Chow say go, Banam Miao. DVD Liban. Then my liver so that liver pin on the lobo load and all. Then my pin and mula pin and a say shaku pibuda, my pinander. Muluramo, my pinander, Muluramo, Muluraska, Biolomia, Pico, my pin and boo. Then my own chopper, my pin and mula. A deep liver, my pin and mula. Pin and a be you. As a chowser go, lean and meow dog. As a Uzano, you go to the Kuwa, she did it. Near Lizzie, pin a be. Then your pia, a man lady went to that on my. Kababon, she said. Eka popan, Yezeduana, Eka de popan, Yezedu as a puzzora. Piazema, Banley de Buen, Luda Dama, Kababon, she said. Do a ludes well, Lulu Bioladali, Boba Monza Bradumabadi Wuli. Boba Le Bianji Lai, Browle,
变起来，而且孤独啊，谁的苦皮蛋苦来哪里嘞？而且这个的卡皮蛋毛不嘞，或者卡皮蛋嘞个表达，他发包了。哎，这卡皮蛋嘞，苏巴说做嘛做人，谁敢那苦皮我都苦皮没，孤独说，但别没，我说那维提个，这维提这皮蛋毛不嘞，维提帮面说。偏你的对，哎，这问题偏单偏单嘛，阿用炒吧，阿滴不滴里吧，干啥？比如半夜个里我煮，是不？阿说，哎，你好，阿用菜里里孤独啊，煮里里偏你的。都宝宝们听的，啊，看那的窟窿嘛嘛，地老板路表达好不？谁的窟嘛表达？阿说，哎，谁有阵表宽路？没有，但表多单的吃三土嘛呗。但谁搞到没有不都三头多嘛哦？但是我说那三头干么啦？你在他们啦？但是这卡皮蛋皮蛋，我说你呀，你在偏那边？但是这卡皮子这个代表了加拿大皮多大个？面呢？面是的没那么个的，这等于好的么啦？阿用这等于表达么？谁包个的？这等于谁弄的表达？我讲谁这代表你那么不利？阿老爷阿用爷阿弟弟也都表你啦哦！阿所以姑爷谁看看哩哩孤独啊独哩哩？大家么地方嘛老的孤独啊？你偏我来背那的，都么好？这个地方嘛么背什么嘛？那我嘛背的，用哪来？打地下呗。老弟个听那话喏。วิบัติน่ะเดียวอยู่อัตเทศน์ตัวอาทอมมาแล้วทีเนี่ยไม่เข้าป่าวอัตเทศน์อาไม่ทุเลาะไปกูตัวกูตีตีจ้าจ้าเล่นเลยไปในแบบเนี่ยนี่ละนี่ละป่าวไปดีกว่าบาดามาตั้งหน้าโก้อวิชาตั้งหน้าโก้อัตีเนี่ยตั้งปีผู้รอดรู้เลยรู้ได้รู้ได้ตั้งนี่ตีละป่าวไปรู้บีตีมันไม่ตีอุจิบลูตัวตีมาโร่ตั้งมันไม่ตีอุจิบลูมันไม่ตีบุลีขณะจะอุจิโนว่าจะไปพิจารณาทีมาไม่เข้าป่าวรู้ด้วยเนี่ยปกติပြောတာမို့လို့ဒီစကားပြောတာတကွရှိတာပေါ့ဥစ္စာရေးသားမှဆိုရင်ဒါမျိုးပြောလို့မရတော့ဘူးဟာလုံးမကြမှာခင်ဗျကျူးစားမကျူးစားတော့ဘလို့မတရားကြမရဘူးပြောအောင်ပါဘာဖြစ်လို့သူတို့ကိုယ်တိုင်တရားထိုင်နေလို့ဒါမဲ့ဥစ္စာတို့ဒီမှာကြတော့တရားထိုင်နေတာမဟုတ်ဘူးလေစီပေါ်ရေးတဲ့နေတော့အားတဲ့ချင်းတော့ပဲဥစ္စာကိုယ်တလို့ရတာဒါဆိုရင်အဲ့လိုမျိုးကိုကကိုယ်တလို့နေရင်းနဲ့မအားတဲ့ကြတဲ့ကကိုယ်တလို့တယ်ပေါ့နော်သူတို့ကြည်ပြီးတော့ဟာသူတို့ကြတော့နိဗ္ဗာန်နဲ့နေသွားပြီငါတို့ကြောင့်နိဗ္ဗာန်နဲ့ဝေးဆိုဝေးစိက္ခာဝင်မှမသိဝင်လာတတ်တယ်ဒါကြောင့်မို့ဘယ်လိုပုဂ္ဂိုလ်မျိုးပဲဖြစ်ဖြစ်တဏှာအကြီးနဲ့တဏှာအသေးကိုတတ်နိုင်ရင်ရောက်တာပါပဲလို့သိထားဖို့လိုအပ်တယ်ခါကြထိခိုက်တယ်လို့လိုတက်ခိုက်တယ်လို့ထင်မှဆိုလို့မဟုတ်ပါဘူးမဟုတ်ပါဘူးကိုကိုကိုရထတဲ့ခြေနေမှာလှုပ်လို့ရတဲ့ဆိုတာကိုသိစေချင်တာပါစင်ကဝတ်တားလှုပ်ရှုပ်တာလေမလွယ်ဘူးလေအဲ့လိုအလုံးရှုပ်တဲ့ဂျာတဲ့ကလှုပ်တဲ့ကုသူကရောနိဗ္ဗာန်ရောက်စေနိုင်ပါမလားဘဝတူပါမလားဆိုတာဝိသေကစာဖြစ်မှာဆိုလို့မတူပါဘူးခင်ဗျာနိဗ္ဗာန်ကိုရောက်စေတာပါပဲလို့တသက်ပြပေးတာဟုတ်ပြီနော်အဲ့ဆိုရင် तू ကညာနာအံပြုံနဲ့အဓိပတိ၄ပါးနဲ့ပေါင်းလိုက်တော့960ဖြစ်သွားတယ်အဲ့ညာနာဝိယောဥစဉ်တို့ကြည့်မယ်240ပဲဒါပေမဲ့အဓိပတိကိုဖယ်လိုက်တော့သုံးပါးတဲ့ကြံတယ်ဟုတ်တယ်လူသူပြောတာညာနာဝိယုဆိုတာ哦ညာမပေါင်းဆိုမှာတော့တော့ပေါင်းလို့မရတော့ဘူးလေအဲ့ဒါ960အမှတ်ထားမယ်ဟုတ်ပြီနော်နောက်ထပ်240ကိုသုံးတယ်မြောက်တော့920အဲ့ဒါ960ရဲ့920ပေါင်းတော့1680အဲ့ဒါကိုကာယကံဝစီကံမနောကံသုံးပါးနဲ့မြောက်တော့အဲအဲ့မှာလာပြန်ပြီဒါကြောင့်မို့တချို့ကရှိတယ်လိုက်မဆိုဘူးဆိုရတယ်ဝစီကံတချို့ဆိုပါဆိုပြန်ရှင်မတိလာယူထားတယ်ပေါ့ဒါလည်းပြောစရာပေါ့လေအဲသူတို့ကလည်းရှင်မတိလာယူပြီးသားပုဂ္ဂိုလ်တယောက်ကငါးပါးတိလာယူလိုက်ရင်ငါးပါးတိလာကြောက်သွားတယ်ထင်တာ哦ဖုံးကြီးတွေတိလာပေးတာဖုံးရများကြီးတခါမှငါးပါးတိလာဖြစ်တယ်လို့မရှိဘူးဟုတ်တယ်ဦးဇင်တို့ယူထားတိလာနဲ့မှမတည်ပဲနဲ့ခရေပေါင်း900ကျော်လေအဲငါးပါးတိလာပေးငါးပါးတိလာဖြစ်သွားလားမဖြစ်ဘူးပေါ်လိုက်တင်တာပဲလေအဲ့ဒါတချို့လည်းမဆိုဘူးမဆိုမြတ်ဘူးသူကဝစီကံလေးသူကသုံးမနဲ့မြောင်းမအောင်အဲ့တချို့ကမလုပ်ဘူးဒီတိုင်းထိုင်နေတာမလုပ်ရင်လည်းမတူဘူးမဆိုရင်လည်းမတူဘူးတချို့ကလုံးလဲလုံးတယ်ဆိုလဲဆိုတယ်စိတ်ထဲမှာမရှိဘူးမရဘူးအဲ့ကြောင့်ဥစဉ်တို့သုံးကခန္ဓာကြီးဘာလောက်ခိုင်းလဲလက်ဥကြီးအောင်ပြုတ်အောင်ပြုတ်တာဘာလောက်ခိုင်းတာမနောကံလောက်ခိုင်းတယ်လက်ဥကြီးတာကာယကံဆိုးသုံးချက်စလုံးပြီးတယ်လေဒါနဲ့မရဘူးကိုင်းဘာလဲအာယုံပြန်ပြီးတော့ပြောင်းပေးတာဒါဖောထပ်ပါရုံလေဖောထပ်ဆိုဘာလို့မှာ ठी မပေါ့နေပြကုသလို့တာကတော့
အားလည်းမနာနဲ့ကိုယ်သလိုတဲ့ချင်းတော့ဘာမှအားနာစရာမလိုဘူးလှုပ်ဆက်ကြည့်တာတော့လောမှာပဲဟုတ်ပြီနော်ဒါဆိုရင်ကာယကံဝစီကံမနောကံ၃ပါးမြောက်၁၆၈၃ညကို၃နဲ့မြောက်တော့၅၃ည၄၃ည၅လောက်နဲ့40ကန့်ကြည့်အဲ့မှာတကယ်လို့များတဘာဝရောက်မယ်ဆိုရင်ကောပြည့်အောင်မလားမပြည့်ဘူးသူအပြည့်ကိုသူပြောထားတာပြီးတော့ဟီနာမေဇီမာပဏိဒ၃ခုဒါကြတော့တစ်ခုပဲဥစဉ်တော့ရမယ်သူကမြောက်တာ၃ခုနဲ့မြောက်တာမှန်တယ်ဒါ၃ခုစလုံးဥစဉ်တော့မရနိုင်ဘူးတစ်ခုပဲရမယ်ဟုတ်ပြီနော်အဲ့ဆိုရင်သူက၃နဲ့မြောက်တာဥစဉ်အရင်မြောက်ကြည့်မယ်ဟီနာဆိုတာခဏညက်မေဇီမာဆိုတာအလဲလက်ပဏိဒဆိုအမြင့်ဟုတ်ပြီအဲ့ဒါကိုဥစဉ်တော့ကာမပြီးတော့မေဂုနိဗ္ဗာန်နဲ့တွဲကြည့်လိုက်လောကီစည်းစိမ်ပဲတန်တာပြီးတော့လူနှမ်းပဲဖြစ်ချင်းရရောက်တာပဲအဲ့လိုမဟုတ်ပဲနဲ့အကြောင်းကောင်းခြင်းနဲ့ဆိုရင်အလဲလက်လွတ်ခြင်းအမြတ်ဒါဗုဒ္ဓဝါဒနဲ့ကြည့်ရနော်ဗုဒ္ဓဝါဒစစ်စစ်နဲ့ကြည့်တာယူယူဗုဒ္ဓဝါဒမဟုတ်ဘဲနဲ့ကြည့်ရအောင်စိနနာ၃နံပြတ်ထမ်းပြီးလူရင်အမြတ်ပဲပရမရယာသူပြီးခြင်းနဲ့ပြီးတဲ့ခါမှလည်းပဲစိတ်ကကြည်နေတယ်ပြီးပြီးတဲ့မှလည်းချိန်နဲ့နေတယ်အဲ့ဒါပါလေမြတ်တယ်သုံးချက်စလုံးဩနည်းနည်းလေးလေးလက်ခြံကြည့်အောင်သုံးချက်ရှိတာလေသုံးချက်စလုံးပိုင်းဘယ်လိုလုပ်မအောင်အာနန္ဒတို့ကပြရတာရှိတယ်လေဒါမပေးဘူးလားပေးတာအလုံးကဒါနပဲပေးတာကိုဒါနမဟုတ်ညင်းလို့ကိုမရဘူးပေးတာဒါနပဲအဲ့ဆိုရင်တချို့ကကြောက်ပြီးပေးတာရှိတယ်ပုပ်ပမုံစံပြရဆိုရှိကောမရှိဘူးကြောက်ပြီးပေးတယ်တချို့ကဘယ်လောက်တိကြောက်တယ်လဲဆိုရင်စိုးပါစိုးပြဘုရားဘုရားယူတဲ့ပုဂ္ဂိုလ်ကမအပယ်ကြမှာကြောက်လို့သာပေးနေတာတကယ်လို့အပယ်မကြောက်စရာမပေးဘူးအဲ့လိုမျိုးပုဂ္ဂိုလ်လည်းရှိသေးတယ်အဲ့ပုဂ္ဂိုလ်ကအညံ့ဟုတ်ပြီနော်အဲနည်းနည်းအလေလက်ကြတော့အဲ့လိုမဟုတ်ဘူးသူမှအတွေးခေါ်တော့ရှိတယ်ဒါပေမဲ့သူများလည်းအတွေးခေါ်မကောင်းဘူးဒါအမြတ်အလက်ပေါ့ဒါကြောင့်မို့မြက်ကိုဦးဇင်ပြောတဲ့နေရာမှာအဆင့်ကမတူဘူးเนาะအတိကွာလေးလေးရုပ်လက်မြက်ကို definition ဖွင့်ရတာကွာလေးလေးပဲကိုယ်နေနဲ့ကြည့်မဲ့ဆိုရင်ဆိုပါဆိုကိုယ်ကနိဗ္ဗာန်လိုချင်တယ်လေခန္ဓာကင်းညင်တယ်တဏှာကင်းညင်တယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့အမြက်ကိုကြည့်မဲ့ဆိုရင်တော့မဇ္ဈိမကိုမရှိဘူးဟိနာကိုမရှိဘူးဟုတ်ပြီเนาะဒါပေမဲ့အလဲလက်သမန်တရားသူကနိဗ္ဗာန်မလိုချင်ဘူးလေလူဘဝနတ်ဘဝပဲလိုချင်တယ်လေသူနည်းနည်းကြည့်မယ်ဆိုရင်လူဘဝနတ်ဘဝအမျက်ပဲသူပုဂ္ဂိုလ်လိုက်အာယုံပြုရသိရလိုက်ဆုံးဖြတ်ပြရမှာဟုတ်ပြီနော်ဒါပေမဲ့ဒီမှာကြတော့ဥစဉ်တော့ပုဗ္ဗမုံစံပြရနဲ့ပဲသွားကြည့်လိုက်သုံးချက်ပြည့်ရင်ပဏိတနှစ်ချက်ဆိုရင်မဇ္ဈိမတစ်ချက်မှမရှိရင်ဟိနတစ်ချက်ချက်ရှိရင်ပေါ့လေနှစ်ချက်တစ်ချက်ရှိရင်သုံးချက်ဆိုရင်ပဏိတနှစ်ချက်ဆိုရင်မဇ္ဈိမတစ်ချက်ဆိုရင်ဒါမှတိကြတော့တစ်ချက်တော့ရှိကြပါလေ။ပြီးနေဆိုတော့တစ်ချက်ရှိချက်ချက်ရှိလို့ကိုပြီးတာ။ဘာချက်ရှိမှန်းတော့ဘယ်သူမှမသိဘူး။ပုပ်ပရှိလို့ပြီးရင်ပြီးမယ်။မုံစံရှိလို့ပြီးရင်ပြီးမယ်။ပုပ်ပရှိကတာမှန်တယ်။မုံစံမရှိဘူး။သူစိတ်ကူးထဲမှာရှိတယ်။ဟာငါလှူရတော့မယ်။သွားတော့ဟမ်းဖြစ်သွားတယ်။ဒါမှပြီးတော့ပြီးခဲ့တယ်။အာနာလို့။ဟုတ်ပြီနော်။အဲဆိုရင်9,440ကိုသုံးနဲ့မြှောက်တော့1,520ဖြစ်နိုင်တာပြန်တွေ့ကြည့်အောင်ကိုယ်မှာဖြစ်နိုင်တာပြန်တွေ့မယ်ရှောက်လို့များတာဦးစင်းတို့ယူမယ်နော်တစ်တီမယ်10နဲ့မြောက်အဲ့ဒါတော့10တော့သွားမလျှော်နဲ့10နဲ့မြောက်မယ်အဲ့ဆိုရင်60ပြည့်သွားပြီအာယုံ6ပါးနဲ့မြောက်မယ်60နော်ပြီးတော့အဓိပတိ4ပါးနဲ့မြောက်240အဲ့ဒီ240ကိုကာယကံဝစီကံမနောကံဆိုတဲ့ကံ3ပါးနဲ့မြောက်920เนาะပြီးတော့ပဏိဒနဲ့မြောက်ဂျာပဲလေအဲ့ဆိုရင်စိတ်တစ်ခုမှာကုသိုလ်ပေါင်း920ရှိတယ်ဒါမှမဟုတ်သူတိခတာကုသိုလ်တစ်ခုလောက်ပဲတည်တာကုသိုလ်တစ်ခုမဟုတ်ဘူးတစ်ခုမို့လို့ပေါ့တာလေအခုလိုမျိုးအများကြီးမှန်းသိရင်ဘယ်ပေါ့ရမလဲဗျတဏှာအလုံးလုံးတယ်ကိုထင်တာကသူပေးမှာကိုငါးကြက်လောက်ပဲပေးမယ်ထင်လို့ကိုခပ်ပေါ့ပေါ့လောက်လိုက်တယ်တကယ်တကယ်ကိုလုံးလိုက်100တောင်ရရနေမှာ100သာပြီးမဆိုရင်ဒီလိုမျိုးလုပ်မလားမလုပ်ဘူးလေကိုထင်တာပါလေပုံမှန်တနိုင်ဆိုရင်10လောက်ပဲရတတ်တာ哦အဲ့ဆိုရင်10လောက်ရတယ်ဆိုပါစို့ OD စင်းမဲ့ဆိုရင်ကောဘယ်လောက်ရမှာမဟုတ်လေရမယ်ဆိုရင်ပြောတာပါမရအောင်မပြောပါနဲ့
ဆန်ကကြံနှစ်ဆယ်ပေါ့ဟောတယ်မလားဆန်ကကြံနှစ်ဆယ်လောက်ပဲရမယ်ဆိုတော့အဲဆန်ကကြံနှစ်ဆယ်နဲ့တန်တဲ့ဝိရိယဒါဒီပရိမတ်သွားကြည့်တာလေအဲ့ဒါနဲ့တန်တဲ့ဝိရိယမျိုးပဲလိုက်တာတကယ်လို့မြန်သူရဲ့စိတ်ထဲမှာတဏှာလောက်လို့တရားရမယ်ဆိုရင်တော်တော်ထောင်ရမယ်ဆိုရင်ဒီလိုဝိရိယနဲ့လောက်လို့မရအောင်ဘာဖြစ်လို့သူသိနေရလေသိတာဝိမန်တာပဲဝိမန်တာသိလေလေဝိရိယကနိုင်လေလေပဲအဲ
Lo ma be, babi lo tu ada ayah dah li. Tercahang cing ma lo dong wa, tersaya dah. Aku, odi ma, ternai suing, tiha jam suing. Lera mo, pemen kan mo, tu di dah. Oh, di dah be aku kudu di bi. Si dah ga, tetang ngarang, tiha nese. Dah ga ro, terku zi, makwe ben ne, shikus lo, si dah lo. Ku ma si me suing, belau le, dah pi tuan ma be. Hoda ma lah. Era tetang ngarang, tiha nese. Eri tetang ngarang dia ni saya pi bongo mebu deh biar, kau sejene nanti tahu ngan mebu, asal mebu tu macam apa lobi, kau sejene nanti tahu, laraga permasalahan laraga banyak dia auto seba, dunia laraga kuna sambi, ayam coba, tadi laraga adi badi, di bila lebar tu am jual umi amli, di bila lebar di bila lebar biar, yuyu ber, di bila, biro, sedut laraga Kandung bah, pesemal laraga, hina mesima benida. Dia cakap dah macam, terdua lah. T, banyak dia waktu. N, ayo, do, dibri, le, kah, ngah, hina mesima benida. Adi ngah je jaya, cemui, tolo, jadu abi. No, dia cakap dia kata dia boleh lude. Pama, titi tanda, ciri je je, macam ni ne. Pono mian sari doa mabo. Di dalam mami ada mendana bu, orang ada memang ada memang bu, aja loka malay memang ada bulu di de, era ni cuman pusar ni, eh dama malay memang ada bulu de, kuji memang ada mah buat ali memang ada ini, eh tujuh si dengan dua berapa memang bu, memang mengap bo, memang bu, tujuh si dia memang ada luli, tengok ni iya jauh sah memang ada dok, kan, kuji memang ada bulu la, kudu memang ada bulu de, balai ayam cawan ni memang apa punya kerja ni memang me, di bini ni memang me. Kan em yang ame biar asin cawom lo ya ali, tapi tu asin dah cawin lo sembila belum ber tu dua tiga nanti lama be tu ah balas om yang dah main lo, aja belum pun dah om yang tiga jawu je je orang mana, ya mana, era kudo mah kudo mah atapi mah pare bidraga biar de kudo bang belau leso ye. Tetang ngarang tiada nase. Eh, aku kalah di sana semi buang mesum bibi, labi. Biar nama lag. Aku tu nama kalah di sana bualu je. Aku tu le kalah di sana buali. Besok berhenti naga. Tahu ini? Ati ka loke de kudu yo tepawade. Eh, jauh usen tu mian wira mesum ni ni ambu kain de. Loke de kudu pian bibi ba, pian bibi ba. Loke de dana kudu ye. Saga no the di. Saudi kere di nao duyin. Di la no the di. Pwamiya kere gono duyin. Boda no the di. Dama no the di. Mephi wula. Era wa tapong. Era bache ma usen pong. He say ma cha khen. Tia taina kama pong biya de. Asa le shi shi ni de kutu abyen. Shila na in de kutu di. Tu de. Biro di lu kutu lo de de. Naga jayin pubi do. Da naga upyan duy da. Hobi nak kena tunggu, biar dia, dia kan si nak dalam yang asal di pihbo. Tanya mu, kau ni mian wira kama, ay dia tu tunggu ya de. Tapi si nak dalam yang ramah bau, dia mian wira kama, bau ni dua ada. Ujian objek dia macam bunga, nampak dia permasalahan mian wira bising, pe libo. Dudia kan tunggu dalam masih de, lu ne bima. Tadi dia kan, tu kita, do kita. Hagwe lowa mesiao. Tapi dua, jamian mana jiji, tan mana jiji, pogo mana jiji, kudo ya, buat dua le. Ada jangan usah ada tinola. Tapi aku mesti dali. Pajar lori zaman mesti buli, dila. Di zaman lobo, dah di yang puti jah dua le. Ah, dah jah lowa balau di dua le. Tapi memang kudo itu lori ni ama. Di dah jah lori zaman ti mesti di. Kudo wa tugu tu le. Hobi no, asal ni lam lam, ni lam lam. Mian lah mesti orang sah.
မပေါ့နဲ့ဟုတ်ပြီနော်အဲ့ဆိုရင်ရေစက်မချားခင်ရဲ့ရေစက်ချပြီးရဲ့အဲ့ဒါအရေးကြီးတယ်အဲ့ကြောင့်အဲ့ပဋိဒါနရောက်ပြီဆိုရင်ဆိုတော့အချိန်ယူပြီးပြောလို့ရှိတယ်တခြားကြောင့်မဟုတ်ဘူးသူ့မှာအကြောင်းတရားတွေအများကြီးရှိလို့ဟုတ်ပြီနော်အဲ့ဆိုရင်ကုသိုလ်ကြည့်မယ်ဆိုရင်ဘယ်လောက်လဲ15120ဒါသူတွေ့ပြထားတာပေါ့အဲ့မှာမှတ်ချက်လေးကြည့်မယ်43ပြီးတော့မှဝတ္တရကျမ်းကိုရေးထားတဲ့အရှင်ဗုဒ္ဓဓတ္တအဲ့ဒါလေးမှတ်ထားနော်နာမည်တိကျမှတ်ရမယ်မိကုံးကလာရင်လေပြဿနာနာမည်နဲ့တက်ပြီးမေးရင်ဖြေချင်ဖြေလို့မရဘူးသူမေးတဲ့နဲ့ဖြေရမယ်အရှင်ဗုဒ္ဓဓတ္တဗုဒ္ဓဓတ္တမပါဘဲနဲ့လေအပြီးတမဝတ္တရကျမ်းကိုရေးတဲ့ဆရာတော်ဘလို့မေးမေးဒါစာမွေးပြင်မဲ့ပုဂ္ဂိုလ်ပြောတာသူ့မှာမေးခွန်ရှိတယ်နော်ကျမ်းနာမည်ပါပြီသားဆိုပါစို့ဥစဉ်ဆိုအပြီးတမတာသင်္ကားကျမ်းဆိုဘသူရေးတာလဲဒီကကြောဆိုရင်ဒါဆိုရင်ရှင်သူမင်္ဂလာသမီးပြောရင်လည်းပဲဒီကကြောရေးတယ်ဆိုတော့သိတယ်လို့ဒီကကြောလို့ပြောရင်လည်းပဲအဲဒီတိုင်းပဲအဘိဓမ္မာဝတ္တရချက်အလိုရမကုသိုလ်ရှိပါဆိုရင်ဘယ်လောက်ရှိမလဲလို့မေးရင်အဲမပါပါဘူးသွားမလုံးနဲ့မရဘူးမှတ်ချက်ပါတယ်အဘိဓမ္မာဝတ္တရချက်ကိုရေးထားတဲ့ရှင်ဗုဒ္ဓတတ္တမထေရတော့ညာနာဝိပယုတ်အတွေ့အဓိပတိမလျှော့ဘူးဒီပတိရပါလေဝိမာန်တန်ဒီပတိမလျှော့ဘူးမလျှော့ရင်များသွားပြီ18280ဟုတ်ပြီနော်မာဂရိယဆရာလည်းပဲမာကုသိုလ်စိတ်လိုပဲတဲ့15120ဒါပေမဲ့မဟုတ်ဘဲကြတော့အနည်းဆုံးဘာဖြစ်လို့လဲသူအလုံးမမလုပ်တာသူအကျိုးတည်တဲ့မာဂရိယဟုတ်တယ်တူတူပဲသူမလည်းပညာကြီးတဲ့ဝတ္ထုစေပါရှိတယ်။သင်္ခါရမရှိဘူးမထင်နဲ့။ယန္တာတွေမှာသင်္ခါရရှိတယ်။အဝိဇ္ဇာသာမရှိတာ။သင်္ခါရဆိုပညာပြီးသင်္ခါရတို့မှာရှိတော့လောက်တာပေါ့ပြီးတော့အာယုံရှိတယ်လေ။ပြီးတော့ဉာဏ်သတ်ပြီးတော့အဓိပ္ပာယ်ပါတယ်လေ။ပြီးရင်ကံပါတယ်လေ။ကာယကဝစီကံမနောကံပါတယ်လေ။ဟိနမေစီမပဏိတာရှိတယ်လေ။အဲဒါကြောင့်သူတို့လည်းတူတူပဲ။မဟာဝိပ္ပစိတ်မှာကျတော့ဖြောင်းပြန်ဗျာ။နည်းနည်းလေးပဲ။144ပါပဲရှိတယ်။မာဝိဇ္ဇ8ပါကိုတီးတဲ့အာယုံ6ပါနဲ့မြောင်းတယ်မှန်တယ်။ဥစ္စာတို့ခန္ဓာကိုဘာမှအလုံးမလုပ်ဘူး။ဒါဆိုမျက်စိနားနှာခေါင်းကလုံးနေတာမဟုတ်ဘူး။စိတ်ကလုံးလုံးနေလို့မြားနေတာ။ဥစ္စာမပါလာတဲ့မျက်စိကဘာမှသုံးလို့မရဘူး။မြင်ယုံပဲရတယ်။ပါလာတဲ့နားကဘာမှသုံးလို့မရဘူး။အဲ့ကြောင့်သူကအာယုံပြီးပြီးသူကိစ္စဟောရမလား။ဥစ္စာတို့ခန္ဓာကိုကကုသိုလ်ကြောင့်ရတာလားအကုသိုလ်ကြောင့်ရတာလား။ကုသိုလ်ကြောင့်ဆိုရင်မဟာဝိပက်ဟုတ်ပြီနော်ဒါပေမဲ့ဥစ္စာမာဝိပဲ10ပါးစလုံးတော့မဟုတ်ဘူးနော်ဒါပေမဲ့ထဲလိုက်10ပါးစလုံးဒီခန္ဓာကိုယ်ကမာဝိပဲ10ပါးဒါပေမဲ့ဒီမာဝိပဲ10ပါးခန္ဓာကိုယ်ကအာယုံမဖန်ဘူးလားဖန်တာပေါ့အဲ့ကြောင့်အာယုံဘယ်နှပါလဲ6ပါးပေါင်းတော့48ဒီအာယုံဖန်တဲ့ခန္ဓာကလည်းမျက်စိကမြင်တဲ့ခါမှလေရုပ်လက်အင်းတူတူပဲအဲ့ဒါတော့သူအဲ့ဒါတော့သူကဖန်ပြီးတယ်ကျန်တာသာသူမလုပ်တာဒါကြောင့်သူလုံးနိုင်တာကိုကြည့်မဲ့ဆိုရင်အာယုံ6ပါးနဲ့ရုပ်လံမြန်အဲ့နှစ်ခုပဲရှိမယ်ဟုတ်ပြီနော်အဲ့ဆိုရင်ရှစ်ကိုတီ6နဲ့မြောက်ပြီးတော့ရတာကို3နဲ့မြောက်ဒီလောက်ဆိုရပြီဘလို့မြန်မထွက်တာကိုတော့ဒီမှာဖြည့်သွားမကြည့်နဲ့ဟုတ်ပြီနော်ဘာဖြစ်လို့မဟာဝိပန်းမှာဒီလောက်များများမရတာလဲဆိုတော့တဲ့မဟာကုသိုလ်စိတ်တွေဟာတဲ့ပုံညာကိရိယာဝတ္ထုအစွမ်းအဖြစ်၎င်းဟုတ်တယ်မဟာကုသိုလ်ဆိုတာကပုံညာကိရိယာဝတ္ထုကုသိုလ်ဖြစ်ခြင်းအကြောင်းတွေလည်းဖြစ်နေပြန်ပါတယ်တဲ့ပြီးတော့ကံဒွါရတို့အစွမ်းအဖြစ်၎င်းဒါတော့အာယုံပဲဟုတ်ပြီနော်ဒွါရဆိုတာဘာနဲ့တော့ဖမ်းပါလဲဘာကိုဖမ်းမှာဆိုအာယုံဖမ်းမယ်ဒါကြောင့်သူကအာယုံလည်းဖမ်းနိုင်စွမ်းရှိပါတယ်တဲ့ပြီးတော့ကံအစွမ်းအဖြစ်၎င်းဒါကာယကံဝစီကံမနောကံအဓိပတိအစွမ်းအဖြစ်၎င်းဖြစ်တယ်လို့တဲ့မဟာဝိပ္ပစိတ်ကအဲ့လိုမဖြစ်နိုင်ပါဘူးတဲ့ဘာဖြစ်လို့ဆိုတော့ဒါနာစားရှိတဲ့အစွမ်းအပြည့်မဖြစ်နိုင်ဘူးတဲ့မှန်တယ်ဒီခန္ဓာကိုယ်ကဒါနာကိုထားမလုပ်ဘူးဒီခန္ဓာကိုယ်ကသာဒါနာထားလို့မဲ့ဆိုတော့ထိုင်းနေဒါနာအလိုလိုထားလို့နေမှာကုသိုလ်စိတ်ပေါင်းမှကိုလောက်တာကုသိုလ်စိတ်မပေါင်းမလောက်ကိုမလောက်ဘူးဆိုပါစို့တကယ်ဆိုရင်ဒီခန္ဓာကိုယ်ကနေတိုင်းသူ့သူတရားထားထိုင်နေရမှာလေထိုင်လားဟိုဒီတည်းထိုင်ဖို့စိတ်ကူတော့မှမထိုင်ဖြစ်ဘူးဒီဝိဘေယတအားကိုဆိုးတယ်ပင်မန်းတယ်လုတ်ပုံကကုသိုလ်စိတ်ကိုတောင်မှဖြစ်စီပြသေးတယ်ဒါဆိုဒီခန္ဓာကိုဘာလို့မှာဘာမလုပ်ဘူးလုံးနေစွမ်းမရှိဘူးအဲ့ဆိုလုံးနေတာမရှိဘူးလားရှိတယ်ကိုလုတ်တာမဟုတ်ဘူးပုံညာပြီးသင်္ခါရအဲ့ကြောင့်ငါလုတ်တာလို့မထင်နဲ့ပုံညာပြီးသင်္ခါရဆိုဘယ်သူကလုတ်တာကုသိုလ်ကလုတ်တာကုသိုလ်ကနေတွန်းလို့
ဒီခန္ဓာကငင်းလို့မရပဲကုသိုလ်လုပ်ပြသွားတာအကုသိုလ်တုံးလို့ဒီခန္ဓာကငင်းလို့မရပဲအကုသိုလ်လုပ်တာအဲကြောင့်သင်္ခါရဝိညာဉ်နဲ့ရုပ်သူပြောတာပဋိသန္ဓမတ်တဲ့နဲ့ပြန်သိနေတာမမေ့ဘူးမမေ့ဘူးဘယ်တော့မှမမေ့စေနဲ့ဘယ်တော့မှမားစေနဲ့စာတော့သင်တာတော့ဟုတ်တာပေါ့စာပြီးသွားတာတော့ဟုတ်တယ်လေဒါပေမဲ့ကုမအတိတခုမှမကြံရင်အလကားပဲပြန်မှန်းတာပေါ့ဒီမှာအလုပ်ပြန်မှန်းတာတယ်မျ
Abe. Somewhere on an Abe. Damadika Sam on Mobu. Boa do cargo, pandini, that Tanana always our omnibo. Ara ye jeed. As a go at the table or Luram bo. The lonely Samishi doesn't know the table, Lure, a go. Danaza did a Sam Pier, my pin and wood, my name, Lobu. Bido Kaya when you're Sadi Wule. ပြင်းနေစင်နေဘူးမှန်တယ်ကာယဝိညာဉ်ဝိညာဉ်ဆိုစွန်းတော့ကပြောခြင်းစိတ်ပေါ့မှာပြောလို့ရတာသူသူပြောနေတာမဟုတ်ဘူးသူသူပြောနေဆိုအဲ့တဲ့ခြင်းနဲ့ပြောနေမှာပေါ့တိတဲ့ခြင်းနဲ့ထားပြောနေမှာပေါ့မပြောဘူးသူ့လောက်ကပါလေမွေနေသေးပဲသူဘာမှမလုပ်ဘူးဒါကြောင့်မို့ပြင်းနေကိစ္စဘဝင်ကိစ္စဆုတေကိစ္စမွေနေသေးမလုပ်နဲ့လောက်တာပါလားမပါဘူးဒါပေမဲ့ကိစ္စတင်ခါမှာလောက်တာကြတော့တိတဲ့ထွ
ဥစဉ်တို့ဝီတင်နေချင်းနဲ့အပြေထွက်တယ်။ဒါပေမဲ့အတိဒဘဝမင်္ဂဆန္ဒဘဝကိုဖြစ်တာမလုပ်ဘူး။ဒါပေမဲ့လုပ်ဖို့အတွက်တော့သူအခြေခံနေနဲ့ရှိပြရတယ်။ဥစဉ်တို့ကာယကံနေနဲ့လှုပ်ချင်တယ်၊ကန့်ချင်တယ်။ဒါပေမဲ့သူမရှိလို့မရဘူးလေဘလို့လို့ကင်မာတော့ဥစဉ်တို့စိတ်နဲ့ကန့်တော့မှမရတာ။ဒါပေမဲ့လုပ်ဖို့အတွက်တော့သူကအကျိုးနေနဲ့ရှိပြတယ်။ဒါပေမဲ့သူဒီအကြောင်းဘယ်တော့မှမလုပ်ဘူး။ဘာဖြစ်လို့ပဋိသင်္ဍေဘဝင်စုတိမွေးနေသေးဖို့အတွက်အခုနေပေးနေတဲ့သူကဘာအတွက်သေးဖို့အတွက်အဲ့မသိခင်မှာလုပ်ပြရတာသူမဟုတ်ဘူး။ပုံညာပိသင်္ခါရခေါ်တဲ့ကုသိုလ်ပြီးတော့အပုံညာပိသင်္ခါရခေါ်တဲ့အကုသိုလ်။ဟုတ်ပြီနော်အဲ့ကိုလို့တော့မဟုတ်ဘူး။အဲ့ကြောင့်သူပြောတာရှင်းရှင်းလေးရယ်။ကာယဝိညာဉ်စသည့်ကိုမဖြစ်စင်တဲ့သည်ဖြစ်ကြလကောင်း။ဒါဆိုဒါနစားတဲ့အရာကိုမလုပ်စင်နိုင်ဘူးဆိုရင်ပါလဲပုံညာကိရိယာဝတ္ထုမရှိဘူး။ပြီးတော့ကာယဝိညာဉ်ကိုမဖြစ်စင်နိုင်ဘူးဆိုရင်ကံမရှိဘူး။ပြီးတော့အကျိုးတရားကိုမပေးနိုင်တဲ့သဘောအကျိုးကိုလည်းသူမပေးဘူး။ဘာဖြစ်လို့သူဒီအကျိုးဖြစ်နေလို့သူအကြောင်းမဟုတ်ဘူးသူအကျိုးဘာသူကြောင့်ရတာလဲသင်္ခါရဆိုတဲ့အကြောင်းကြောင့်သင်္ခါရဆိုတဲ့အကြောင်းကြောင့်ဘာဖြစ်လာမလဲဝိဘဲအခုပြောနေတာဘာပြောနေတာဝိဘဲကိုပြောနေတာနာယုတ်တလတနာဖသဝိဒနာသွားမကြည့်နဲ့နာယုတ်တလတနာဖသဝိဒနာဆိုတာကသင်္ခါရရဲ့အကျိုးဖြားသင်္ခါရအကျိုးရင်ကဘာသူဝိညာဉ်ဝိညာဉ်ဆိုပါလဲဝိဘဲအခုပြောနေတာဘာပြောနေတာလဲဝိဘဲကိုပြောနေတာဟုတ်ပြီနော်အကျိုးတရားကိုမပေးနိုင်တော့သဘောရှိသည်ဖြစ်ရတော့သူအကျိုးမပေးနိုင်ဘူးဘာဖြစ်လို့သူကအကျိုးပဲဖြစ်နေလို့စန္ဒစားရှိတဲ့တို့ကိုရှိသွားပြီမဖြစ်တော့ကြလကောင်းအဲ့ဒါဦးဇင်းတို့ငါးချက်တည်းမှမှန်လိုက်သူရတာဘယ်နှချက်ပဲလဲနှစ်ချက်ပဲအာယုံရင်ဟိနာမေဇီမပဏိဒါအဲ့ဆိုရင်မရတဲ့အချက်ကိုဦးဇင်းတို့ကြည့်လိုက်ပုံညာကိရိယာမရအောင်ဘာဖြစ်လို့ဒါနစားတဲ့အကြောင်းနဲ့ပတ်သက်ပြီးမလုပ်နိုင်ဘူးဒီတဲ့ကမပတ်ပဲနဲ့ကိုယ်ကရမ်းပြောအောင်အဲ့ဖိုက်ဖိုက်ပြီးပြောနေရင်အဲ့လိုက်မှိုင်းနေဘာပြောမှမသိဘူးအချက်၅ချက်ပဲရှိတယ်ပုံညာကိရိယာရယ်အာယုံရယ်ပြီးတော့အဓိပတိရယ်ပြီးတော့ကံရယ်ပြီးတော့ယုံလက်မြတ်ရယ်သူရတာကအာယုံနဲ့အဲယုံလက်မြတ်အဲ့ဒီအာယုံနဲ့ယုံလက်မြတ်ကိုဖြုတ်ချလိုက်ပုံညာကိရိယာဒါနစားတဲ့အကြောင်းတရားကိုသူမလုံးနိုင်ဘူးပြီးတော့စန္ဒအစတဲ့အကြောင်းတရားရှင်းသွားပြီးတော့မလုံနိုင်ဘူးပြီးတော့ကံလဲကာယဝိညာဉ်ဝေစီဝိညာဉ်တူမှာမရှိဘူးပြီးပြီလေအဲ့ဒါဒါရေးထားတာပဲအဲ့ရေးထားတာလိုက်ပန်းနေတော့ဟာဘာပြောပါလဲဆိုဖြစ်နေမှာဆိုလို့တိတဲ့အချက်၅ချက်တက်က၃ချက်ကိုပြောလိုက်ရင်လုံတော့တယ်ဘာဖြစ်လို့ဝိဘက်ကအကျိုးကနည်းနည်းပဲရတာလဲဘာဖြစ်လို့ကုသိုလ်ကြတော့အကျိုးများနေတာလဲအဲ့ဆိုရင်ကြောင်မြန်ပြန်ပြောလို့ရတယ်ကုသိုလ်ကဘာဖြစ်လို့အကျိုးများတာလဲဆိုရင်ဒါနစားတဲ့အကြောင်းနဲ့ရနိုင်တယ်ပြီးတော့ဒွါရစားတဲ့အရာအနေနဲ့သူ့မှာရှိတယ်အဲ့ဆိုအာယုံဖမ်းမအောင်ပြီးတော့ဆန္ဒကိုရှည်သွားပြုတ်ပြီးတော့လောက်တတ်တယ်အဲ့ဆိုအဓိပတိလာပြီပြီးတော့ကာယဝိညာဉ်ဝေစီဝိညာဉ်ကိုလည်းဖြစ်စေနိုင်တယ်လေမှန်တယ်လေဇောလေဇောမှတ်မိလားဆိုပါစို့ဇောကဘာရောက်ဖြစ်စေလဲဟောဘီယောသမညာဖြစ်စေတယ်ပြီးတော့ဟောဘီကာယဝိညာဉ်ကိုလည်းဖြစ်စေတယ်သောမနတ္တကိုလည်းဖြစ်စေတယ်
ညင်ညူမှုတော့ပြန်မှုတယ်တွေ့နေညင်ညူမှုပါဟောမလန်ပြီးတော့ဝမ်းမြောက်မှုတွေရီမှုတွေမပြအဲ့မကာဝိညာဉ်ဝေစုံညာမပါဘူးလားအဲ့ဒါဝိဘက်ပြောတာလားဇောပြောတာလားတိတိလေးမှားလို့လားမမှားဘူးလေဘယ်မှားမလဲပြီးတော့မှဆိုမှားမတဲ့တရားပြောတာမှာမဟုတ်ပဲနဲ့အဲ့ဒါဆိုကာဝိညာဉ်ဝေစုံညာဖြစ်စီတာဘယ်သူလဲဇောလေဇောကုသိုလ်ပဲလေဒါဆိုကိရိယာမပါဘူးလားပါတယ်ဝိဘက်သာမပါတာဟောပြီနော် မဝိဝဲစိတ်မှာတဲ့ဒါနာစံတည်တဲ့ဆိုရင်ပြင်မဖြစ်နိုင်တဲ့အတွက်ဒါနာစံတဲ့ပညာကရိယာဝတ္ထုစေပါမရနိုင်ပါဘူးတဲ့ဆန္ဒစံတဲ့အရာတွေကိုရှင်းတော့ပြပြီးဖြစ်ခြင်းမရှိလို့ဒီပိတိလေးပါလဲမရပါဘူးတဲ့ကံကြိုးပေးလဲမရှိတဲ့အတွက်ကာယကံစတဲ့အကြောင်းတရားမရှိနိုင်ပါဘူးဒါကြောင့်ဗောကံသုံးပါလဲမရဘူးတဲ့ဟုတ်ပြီနော်ရှင်းလေးစံလေးသွားမယ်ဆာမင်းနာလေးစံလေးမှတ်မိလောက်ပါနော်
ီနော်တကာမောစရာကုသိုလ်စိတ်အဲ့ဒါကိုမဟာကုသိုလ်လို့ခေါ်ပါတယ်နှစ်သာဟိကာမောစရာဝိဘက်သုံးသာဟိကာမောစရာကရိယာဟောပြောင်းအဲ့ဒါမှာအောက်ကမကြည့်ဘဲနဲ့အပေါ်မှာကြည့်တာနဲ့တင်အဖြေထွက်မှာကာမောစရာကုသိုလ်စိတ်ဘာဖြစ်လို့ကာမထဲတာဆိုကုသိုလ်ကကာမမှာပဲရှိတာမဟုတ်ဘူးရူပအရူပမှာလည်းရှိတယ်ဒါကြောင့်ဘာထဲမှာလဲဒါကြောင့်ဥစဉ်ခေါ်ရင်ကာမကုသိုလ်တို့ကသုံးတယ်အဲ့တချို့ကမဟာကုသလို့သုံးတယ်။မှန်တယ်မဟာဘာဖြစ်လို့သုံးတာလဲ။များလို့။ရူပထက်လည်းများတယ်။အရူပထက်လည်းများတယ်။လောကုထထက်လည်းများတယ်။အဲ့ကြောင့်များလို့မဟာကုသ။ကုသလို့ယူပြောလို့မရဘူးတဲ့။ပြီးတော့တာဟိကမ္မောစရဝိဘက်။ဘာဖြစ်လို့တာဟိထက်ရတာလဲ။ဘာဖြစ်လို့ကမ္မောစရထက်ရတာလဲ။ဝိဘက်ပြောရင်တော်ပြီပေါ့။တာဟိထက်တာအာဟိကိုဖယ်ပြစ်တယ်။ဘာဖြစ်လို့အာဟိကုသလားဝိဘက်ရှိနေလို့။ဘာဖြစ်လို့ကမ္မထက်တာဆိုရင်ရူပအရူပဝိဘက်ရှိနေလို့ပေါ့ပြီးတော့တာဟိကမ္မောစကရိယာအကရိယာမှာလည်းပဲအာဟိကရိယာရှိနေလို့အဲကြောင့်တာဟိကရိယာပြောတယ်ရူပအရူပကိုတားရှင်းတဲ့အတွက်ပါလေကာမကိုထည့်တယ်အဲ့ဒါကိုသူပြောမှကမ္မောစရာကုသိုလ်စိတ်မှာအာဟိလာတာဟိလာလို့ယုံမစေရမရှိဘူးတဲ့တာဟိအေကံဖြစ်လို့တာဟိထည့်စေရကိုမလိုတာဒါတော့တိတာလေဒါတာဟိမထည့်တဲ့အကြောင်းပေါ့ဝိဘက်ကရိယာမှာကြတော့တဲ့အာဟိဝိဘက်အာဟိကရိယာတာဟိဝိဘက်တာကရိယာလို့နှစ်မျိုးခွဲပြောင်းမှုရှိတဲ့အတွက်အာဟိဝိဘက်အာဟိကရိယာအဲ့ဒါကိုဖယ်ခြင်းတဲ့တော့ပါလေတာဟိလို့ထက်တာပါတဲ့မာကုသမာဝိဘမာကရိယာစိတ်ထဲမှာတဲ့ကာမောစရာပုတ်တည်တန်ထဲရတာဟာတဲ့ရူပအရူပကုသဝိဘက်ကရိယာတို့နဲ့ခွဲပြားစေခြင်းလို့ဒါသီးပိသားပဲဒါကြောင့်ယူတဲ့ဟာလည်းနည်းနည်းတင့်ထက်ဟုတ်ပြီနော်အဲပြီးတော့ပြောမလဲကုသပြောရမယ်ဗျဥစဉ်ပြောပြောနေကုသမြန်မာလို့တော့ရှင်းတယ်မြန်မာပြောတာပါကုသပဲပြောတာလေတကယ်အဲမြန်မာလို့မဟုတ်ဘူးကုသဆိုအဲ့ဒါပါဠိပြည့်ခေါ်တယ်ပတ်ပြည့်လို့သူကသုံးတယ်ပါဠိပြည့်ဘယ်လာလဲကုသလအဲ့ဆိုအဲ့ကုသလဆိုကုသကုသိတဲ့ကုသလပဲမှတ်ဟုတ်ပြီနော်ပထမဆုံးသူကုသသူပြောမယ်ဆက်ဆုပ်ဖွယ်တော့အာကုသစိတ်တို့ကိုအဲ့ဒါကိုချစ်တယ်လားအောင်းရဲ့ underline ဆက်ဆုပ်ဖွယ်တော့အာကုသိုလ်စိတ်တို့ကိုတုံ့လှုပ်စေတတ်ဆိုတာနှစ်ချက်နော်နှစ်ချက်မှာမကန့်နဲ့ဆက်ဆုပ်ဖွယ်တော့အာကုသိုလ်စိတ်တို့ကိုတုံ့လှုပ်စေတတ်ဆိုနှစ်ချက်မှာပထမတစ်ချက်ကဆက်ဆုပ်ဖွယ်တော့အာကုသိုလ်တို့ကိုအဲ့ဒါ underline လုပ်လိုက်ပြီးတော့တုံ့လှုပ်စေတတ်အဲ့ဒါ underline လုပ်လိုက်အဲ့ဆိုရင်ထွက်လာပြီကုသိုလ်ဆက်ဆုပ်ဖွယ်တော့အာကုသိုလ်တွေကိုတုံ့လှုပ်စေတတ်လို့သူ့ဘာခေါ်ကုသိုလ်အဲ့ဆိုရင်သူ့ရဲ့အဓိပ္ပာယ်ကကုတလဟုတ်ပြီနော်အဲ့ဆိုရင်ဆက်ဆုပ်ဖွယ်တော့အာကုသိုလ်စိတ်တို့ကိုအဲ့နာမှာကုလို့ရေးလိုက်တုံ့လှုပ်စေတတ်ရင်တလအဲ့ဆိုရင်ဒိဗေနှစ်ခုရမယ်ကုတလတခြားကြလောက်ခိုင်းတာမဟုတ်ဘူးနော်မှန်ပြီလွယ်အောင်လောက်ခိုင်းတာဟုတ်ပြီနော်ဆက်ဆုပ်ဖွယ်တော့အာကုသိုလ်စိတ်တို့ကိုဆိုရင်ကုဟုတ်ပြီနော်တုံ့လှုပ်စေတတ်ကတလအဲ့ဆိုကင်းပြောက်တာပဲပြပြပယ်ရှားတာပြပြတူတူပဲအဲ့ဆိုရင်တုံ့လှုပ်စေတတ်တာနဲ့ကင်းပြောက်စေတတ်တာပယ်ရှားတတ်တာအားလုံးတူတူပဲကုတလကုကပါလဲဆက်ဆုပ်စရာတလကတောင်းလို့တယ်သို့မဟုတ်ဖယ်ပြစ်တယ်ဟုတ်ပြီနော်အဲဆိုရင်ကုတလဘယ်လိုပဲပြောကုတလရသွားပြီနော်နောက်တနည်းသူပြောမယ်တနည်းတဲ့ဆက်ဆုပ်အပ်သောအချင်းအပြည့်တန်တန်၌ဖြစ်တတ်သောကြောင့်ကုသဥဆိုအပ်သောအဲ့မှာကုသဥဆိုအပ်သောအန္တလိုက်လောက်လိုက်အဲ့မှာပါပြီးသားကုသအဲဆိုဘာပဲလာမှာလဲလာဒါပဲဟေးလေသုံးလုံးနဲ့ရှိတာကြီးကို
Hobina, as we in, Sesso Adachia, Mietanan, Pita Doja, Kuda Usu Ado, Dana Kuda, Debevale, Sessozian in a Kanama Pietalo, Arabago, Kuda. Hobina, Agudo Diego, Pietalo, Pieta Dagabale, La. As a Kuda Gabale, Agudo Diago, Sessozian in a Shini de Agudo Diadrigo, Paco, Kuda. Bido, Palomene, Pietalo, La. As a Maduro, no, a jinga, ku, the la, a guabale, ku da, la. Maduno, and I was no, Pomazagara, kudu, lubioleta, lulli, the getting a palima, elumia, boo. To be honest, I got like David who pion biare. That's a ku, the la, kuga, sasosia. The laga, don't load, pepiaude. Hobino, ku da, la. Kudaga, sasosia, no sasosia, bedame, babile, a kudu dia. A kudu dia pite, kuda duigo. Piadello, ah, debe amduno, not any lame, Sesuado acudo diadogo, compa on, putado jalago, a don putado jalago, a song putado jalago, kuda usuado, dale kudabe. Dame a kuda gabale, nye. A boga kuda gabale, acudo, maduno, arau nan heta. Hobino, Sesuzia gone acudo, ba on ye, the mo, go on ye, loda de, nye ubaho, kuda. Abo majara moho bu, sasosia kaunde kandama, pisi de, akudugo, kuda. Hobino, akujana moho bu, sasosia kaunde akudurigo, kaumba on, damakondilo, kaumba biola. Bino, so on, loaded de nyango, kuda. Yamana? Also ma, hobi, pisi adoja. Ima, also ma, pisi adoja la gonzo. Arazo, eh? La. Hobino, Nyango Pisida. No quedo lemono. Bambio me, Sesosia, Acudo Drigo, Comba on, so on, Buda de Nyango Pisida doja. Kuda lave. Damel, a lagam duno, Kuda ga nye, laga pisida. Blue nye mu pisida as we Acudo. Kongzi dade nyan myo go phit sita lo kuda la abo kuda la ne mdu no abo kuda ga ba le akudo tia dwe go phyat dat lo di ma ja lo nyan go phit se lo aw ma te che jan de tat da asa chi do tia apaw phit la kaw da so yin u sin lo blu yo mle u ba ni de pisi ni ne phit sita lo tat da tia le phit sita lo ho bi no Bagule Piedale Agudo le Piedade, Dada diable, Pisi dade. Dame, Miaima mane Nyango Pisi de, Dilos and Yabi. Arama Kuda la Bomale, Kuda Gabale, Nye Laga Pisi da. As we don't ya dore. Ku the la Homola Kuda la Kuda la Obino Ku. Tala kuga sasozia tala ga phe bie da hobi no sasozia akudo de go phe sha da lo ku tala hobi no naw ta khu byo me tu a sasozia akudo tia lo kho de kuda de go phya bie da lo kuda la la ywe taw myo kuda la pi no Agudo go comba on, Pido, Agudo go on, Nyango, Pisi Dello, Kuda la Yala. Lolali, isn't a little good, Kudu Kudu Rubione. I don't mean a Kudu Babiose, Kudu Tanani. A Tana, Tana, Kudu Rubiora Mamovene, a goody. As a usual deep huge gene, was a Kudu Pajalo Dale. Kudu Pajalo Dale. Agudo Pebibo, Agudo, Gona to Kuma Bauli, Kuda Labe Bibio, Kuda Labe Bibio, Bau Pebidale. Agudo Pebis and Yango Pisi Dalebe, Agudo Pebida Belli, and I'll be Maria Maguebu, Kudu Pajaluda, Kudu Lujin Lure. Manila, Edebea. Mani, damn, eighteen Matwan, Boydom, Mane Dobiolo, and Dilu Dama Kuma, Mane Bioyeda. Wasn't what Sandy no Biorelli. Diane Mani the Bio, wasn't all Bioyeda, Bog was here, oh. Pajang
Kudu ye dibe gua apia shene bida. Bawo pebi dale. Dasun ye kudu lo dezo baja lo dale. Aku tu pebi da. Dasun aku tu pini lo gu kudu lo wada. Kudu lo den lo den tishambo. Aku tu pima solo kudu lo da. Dasun teni gom ya kudu lo ni de. Mi kwa jira peman de. Isi nalai bala. Iman nila bida be. Kudu ye singo za posu di. Naja gala miya yara mo bo. Sendi teni gom nila be shi de. I said, I can't so you know, then I thought do. Then I thought of Manega, Navy Dog, Betty Lane, Yanity, Tenegon Loniada. I'll be eight in the Negon, Kudu Loden Yama, was a no, Kudum Lobanelli, Tichane as I told you, Tenego my Pinima. And I go to Pima so low, Lonida. Sheshene, I lonely, I go to Pima so lonely, the Jan, I go to Pedida. Mulabuli, I go to the Bengala, do a Moya Bali in Bonli. Kudu amuya bambu, kudu alu juara. Aku tu alu siapa? Pini dah, aku tu jadi pini dah. Kudu a luar. Aja nama gua punya kriya waktu. Punya ga kudu kriya ga luar mah waktu ga acang. Kudu luar mah acang. Kudu amlu be. Ada tu cuci biar emling ada segang si bida. Pasen loro. Aisy segang mah biar ane tu. Tiro lah. Mesti bu. Kudu ye debe dah mesti bu. Memang romya kudu debe mesti bu. Kurane bawa de. Tama kita uzen punya tu biar romya huli. Aku tu itu aiman lah. Kudu semua tu biar kita ku kuda la. Aku belum biar ku telah biar kuda la biar deh biar tak kuasi. Aku semua soalnya ni. Ni aku fikir dah bapil lole. Aku tu bau. Aku tu kau. Fikir dah deh ni aku kudu hore. Tahan tu ramian tu abi. Tahan mainnya punya. Mainnya punya lah. Padahal aku tu pihak yang mabibu. Pang lo me, pang lo dah, toda bentuk agak nak kali. Pang lo me, siapa dah? Era tu dek, eh dek baby orang. Tak asemin lo ni dek. Asemin, uzin awak di apa macam ni balai? Sesuatu yang kau tu agu tu logo, pang kian awak tu dechamu bu, macam kian. Tapi budu zin ni, budu ni dah ni lo dek hambio. Orang mana? Uzin awak macam siapa le? Papi lo le, pih ni lo, macam siapa dah? Tapi pang kian uzin awak, macam lo le, biro, kuda. Labo, no? Kudala so, sesu se achiya biya tanda ma ni dat de pini dat agudu gu papi mle pia, ee, kudu lo ni da chi ma pia ni lo dame pia bo la ma ayin na kuwa putu zengu di ka yiwe de aso nga ro ariya gu di ka yiwe de ta so, kuwa ariya pia jing ariya po na ne dwa lo lo ya de agudu paong lo ame ta so, agudu pini na gu di ta bo do lu de di ka agudu pini ma zong basaka pini ma na li Tan, pa, pelaba. Dia ni pilih tu, kudi ni dia tu. Ah, dah pilih, pilih macam tu. Pilih macam tu balai, pa on load. Hobi no, madu, debe ka. Kau kudo tu, kudo le di dua ibu. Emak kudo debe, mibu debe ya. Sesali, sesacang. Kudo sudah balai. Aiy, mikong pai biar hijama. Muli kudo, lululi. Mian abu, mian di lau ni tolol bet di kajo, tu dah masuk. Hobi no, benda cepi amal eh, tahun je. Homla, ku telaye, kuda laye, kuda laye. Putusin ye, ria ye. Putusin ga, nace, ria ga, nace. Tapi soal luar tu apa bi mana dah? Hau dah mula. Mungkin mide luar. Sampai sini nanti do kudu ye dewa ku hibya ba. Sini nanti ali, uzin no sini ni dah mlebu. Pinai dah garo, nace garo pinai de. Tace garo, nausun tace pih bu totally anu saya ada. Totally anu saya mac. Pasu aku tu pah bu dua totally you ada. Tadi mabai, miao. Tadi dah saya ada. Tadi tete miao le dua. Tadi lo biar uzur no baba mana, pinya baba mana. Hobi nang. Pido wibe. Sanjeng me pih kondo, kuda aku tu doi, aju dia pih doja. Hobi. Underline dong me, saja me pihak gondo, kudo aku tu doi arau, telain dah me. Aju pihak do jawa, telain. Hobi no, saja me pihak gondo, kudo aku tu doi, aiboma, wilo yila. Pih aju dia pihak do jawa, paka. Wizura madu bule, kudo aku tu wa madu, madu siapa me, saja na. Saja me pihak ni de. Acaun dia duye, acu
Pillow, Arabaho, we bet. Wasn't a Jew, Jew, Jolum Yabuno, Sanjay Mapide, Kudu, Akudu, do ye a Jew, Pillow. As a Yababi, Wizo Bale, Kudu, yo, Akudu, yo. Namakudu, Agudu, what, and Gina? I just Sanjay Mapide, Kudu, Agudu, do ye a Jew, Pillow, Paco, we bet. Korean, Piana, do yet than an epidet, than an eta, Piyue. Kudu a chupijin, the bomb machine, puke kamia, da, kriya, puke kamiawe. Kriya debega, puke kamia. Blulezro, Piana than a ma pibido, kudu a chupijin, machibe, as a kudu chupijin machibe, puke kamia, arabala, kriya. But do my pianos in Piana, Piana abutabida. But do see my pianos at the onlo, as a kriya of joining, my pimle. Kudu a chupijin machibe, buka mia pilo, kriya. As I produce my pillars of dizzy, pia yanda. As a galan pinimazo, pia yanda, than another pibido. Kudu chu, my pisibe, buka mia pide the bogo, kriya lo, kovare, oh, you don't tell a jababi, who diga your danger, mabe, kudu, we be kriya, debeko, didia dide. Tapi yo ni mahu tahu yo lumi apa ni? Siapa yo lain bi dah mula, mabi bu. Tuah busy mahu apa? Busy kah tuah? Tahu anu saya ada. Tadi nane am nello ni ada. Aku cakap kuah busy mahu tahu ni. Nenek dah lari dua. Aku halio kuah ro ispibi tena beli. Aku kah biara luem ni biu, luem ni abuahau. Uzun nak aku tapi do, biar biar ni tu dia bahama makhepu. Tapi me aman ni dia bogo dia aku. Boy, oh, you know, no beyond with it. Do it, Mia Kedwale, Maya Kello. She may hear together so did in our bozo. This is Jenna bozo, oh, over and long, did eh? Homela, John Yordan, your acondi, beep, yeah, but oh, I'm landing, Elo Pizzi Jenna bo. Dabi me mea boo, Niazura, Dilumi Lolumia boo, Palomale. They've been a legend you are, a good and dear bo. To then, Tedane, you then did a baguale, quare, Toro guara. Do a good malebe, a boy diare. Pido, good do ye, debe uba, tide ebbie, good do baja, lode suraba, tidoare. Tame and I'm your tea on the bioca buare, then and then I, good do baja, lode and lello immediately. I'm a dope here, good do lojin, lo, a chana, you lo, ah, the loide ejibe, tidibe and a loa, Macaibo. Good do a loda, chana, you lo, mobu. Since it at the yago, pay chapo. Tak permasalahan dekat, homla, pada mana berpihak dah sura. Kita lobi dah li, pihacin lo, biro pihacin lo, pihacin aye, pihacin aye, pihacin aye. Acheh tau je jauh, kudu lo dah li. Mesti buli, mesti dah lusin lo pihak lo pihak. Tapi acheh alon lusin lo pihak pihak bahu. Kudu sura, aku tu, mesti aw lo dah. Aku tu pihin lo balu ala, kudu lo ala. Arah beliau tu apa? Aku tu piani lu beliau ane dulu ber. Dalam aje yang beliau kebuli. Si mian mian lagi dah. So si beliau tena bo. Tena lah deh le. Mesti saya jauh masih uti gudia me. Tapi saya orang masih bida. Oh, hobi no. Ha, dini. Kamu saya kong dua lagi mesti no. Mahawibah sih mah. Tapi nada ubah kapi jam. Mudu no. Kudu mampir dana, wibawa mampir dana. Mahawibasa ni, tuh mana dah ubah kapi jauh ni. Di, itu ayo, kau ni ayo ha, tuh mana dah pi jauh ber. Biro, ni itu meja dah ayo ha, ubah kapi jauh ber. Dah ber, tuah, di dek bom lebu. Kanai itu balu mau, baham lebu le. Tanya tuah, kau ni kau ber, makau easy ber, baham je bu. Tanya di kanai babio le, ba. Makau ni tuah baham je easy ber. Tapi kau ni dah, mesti muda ni tuah, terus terus pi deh, kanai hoko. So baru tu, uzen abu ramah ni dah ni, di air ramah ni dah ni, bah kuat esok. Siapa kuat ramu bu? Kau lep kuat ni deh. Tapi di kanan gua ambil biawi, uzen orang tanah lai lai biawi ni lo dah, suh biawi ni dah. Tu lo easy be. Tapi abu ramah ni dah ni saya, air ramah ni dah tu, is pupi deh. Kalau tu mana tak pi jang, ubah kapi awak. Paham muka tu mah lo liye, mih mana mau? Di lo luar dah ayu, hobi no. Pi lo mahui be, ni anak tak biawi pi jang ni. Berita ni boleh suri semua biar pihak dekat. Berita ni juga pihak kan dia kuda piham. Dah ber? Dah tuah hua jia, tengkar aja nali. Tuah pihak dah balik. Wenyi, wenyi pihak itu tuah jiu. Ajau tema, ajau tipi mali. Aja tihe
Kuto mapi ye, nyana tan biok, mapi bu. Aja ti jalo ta. Jawi no ba mapi lumia bu. Hobi no, ti okata kuto pia mede bia. Ti okana pia wuzo ye, si le na. Tong jeda ga, ta che che lolo pia na. Talulu nyana tan biok ma muda wu. Kana goa, danya wuduwa. Belubiomle, lauda niya ma, tada tada le pia ma mo bu. Bido, pong zane cha ma mo bu. Hobby no? Pido, ne. Dragon swam me pitega, Yana Namio Zona pitching. Hobby, a dagger of the note. Dragon swam me pito a casua. Dragon, chuck him as suye, Zobi Balale. As a dragon, we belly. Mamilla, Dragon said about Mala, Tarina, Domana, my best shibali. As a Yana Namio Zina, Yana Vioshi deli, Dragonga. As a Yana Namio Pibus and Dushia Balule. Yana tambio lurali aja zo xia me aja nyana tambio nao pia me hobi no poti jo ko pi da de kan ha balawa a ji jin de poti kha ma phin ya ma le a te lo ma ya bu a kaung bu lo de de pi lo ma ha wi ba nyana tambio phit chang go de nyana tambio ma a bian so yin ti pi ta ni bo yin su ti a swan mi phit de ka pri na jo ko pi de kan ha ti o ma ga dwi au ka ta ti bi dwi o ma ga la so me sin sa ne do Do you omagana tukidi I be the dwe ahe kudla we be ubakanda say awo. Tanya do a biura dwi omag di omagaye dwi okataye. Tanya lija shime. Ti okadashime ti omagashime dwi okadashime dwi omagashime. Adi lija usano say dine like a jidali ti he omagane dwi okaraka the dwe. As when ti omagaso badu biura le. Nyana namura nyana nam yobe. Tapi macam tak tengkar ika dihiru dihibe, tapi macam tak tengkar ika pini lu, dah sen nalo ya tuare. Biro duit okata, ada tengkar ika ada tengkar ika be, tapi nyana webe yo. Tanya muzon lilong juga ada, dah witi bayi mah, witi mau bayi mah babi dah li. Asal lilong bawa abi, ti okata tu betul nebetul le sen. Tiene, ah, emak tu tunggu macam biora, nyana webe yo pibu dama. Nyana tak mahu ye, nyana wujud pihu ye, tapi, tapi saya uzur asam sihde di tukar dia hidup, si seni ye, macam apa jenah, lene, si, di mabala, mabau, nyana tak mahu pihu jauh malah mabau, nyana wujud pihu jauh malah mabau, ada uzur witi mubai untuk mandi dia, witi mubai mandi uzur ini, ayi, di makud tu si baga cubi ni ama, ah, kau ni habi, bidlo, tenyo mama bibu cik. Nyana tak mula mempisah ibu, nyana ubi mempisah ibu. Tapi so bapa mana? Soan nama jah, pisah mabe. Hobi no? Biro terang soan mempisah dek. Nyana ubi ozon mempisah dek. Terang no terang yang beri. Tapi mana nyana ubi ozon kah? Kau soan pisah dek. Terang yang kah? Nyana tak mula pisah lu, mierah buat. Biro poti juga biri dek. Kau lebe double ane ni mesui. Rana nyana ubi ozon beri. Mahui be ane kah dek pisah jauh ne. Mimi biokan, dulu bapak biokan bapa be. Tika ni kanan, tengah ada kengkang mana mai, kiri ni mai, awal dah mada bapa pihcing. Mimi biokan, dulu bapak biokan bapa itu ya. Tu le, awal di dalam bidang mahabu. Tu mian le be, biok bidang mahabu ni. Lokhe dah dah tempora. Asal mimi yang di Maya mah, pak na, jekan na, cing lobo. Biar na biok bidang mahabu le, cing na mian le, mian na le, pak na jadi bala, cing o. Lomba piala tuara, asalnya tu tu le ayam piu, di dalam lembu, tapi zor apa mana, so apa piu pun dia bu, tu tu di dalam ayam piu dalam lembu, tu mian le ayam piu kaya dah mahabu, asal jengah loko deh, kan boleh dah jahin, hobi no, biar momian deh udu bosen cang ayam ni ya sahden jago, tu cewian je, ada ga ada yang kari ga. Hobi no, tadi kali kita usang jimeh, mimi biok ada dua bang biokan ni dekwa. Di kani naik tena dokan, kau mana kerin way tega ada bawa pihame. Tu jawab pihpi, tu mian jawab pihpi. Hobi no, tu mian jawab pihpi, tu jawab pihpi. Tiada jawab jaw, suba tu, tu mian jawab pihpi biok ni lo. Ku jawab ini lo, ku aku lo yu lo. Biro, jauh ni jangan dek udu bosen caw ayah ni aku. Tweet cuma aja. Dah soalnya tak tengkar ika. Tapi untuk ikan ni kama bono. Ujung itu di tambah wa. Papi bibio. Siang soalnya kongkong ni. Tepuk lor.
ဆင်းဝအဆုံးမှာသွားတိုက်ရင်ချီဘုံကံအဖြစ်လာမှာတိတ်ဆင်းမပြေဘူးဘာဖြစ်လို့ချီနေမကောင်းဘူးလေအတဲ့ခါတွေကတဲ့ခါတွေကပြေချောင်းမဟုတ်စင်းတို့ပါခဲ့တယ်မလားဥဒုဘောဇဉ်အေးရနေရဆိုတာလေကုသမကိုပါပြီးသားအဲ့ကြောင့်လူတယောက်ကဒီမှာလဲပါတယ်လေရုံညက်တာရဲ့မြင့်မြတ်တာရဲ့ခန့်ကြည့်အောင်ဒါကြောင့်မို့ အတိတ်ကကံမပါဘူးဆိုရင်တော့ဦးဇင်းတို့တော်တော်လေးတော့ပြင်ရခက်တာပေါ့နော်အတိတ်ကကံပိုင်တော့အစင်ပြီးတယ်ဆေးရုံစုံနဲ့ကောင်းကောင်းတရားတယ်အစားတော်စုံနဲ့ကောင်းကောင်းစားတယ်ဆေးရုံမှာတရားပေးမဲ့လို့အစားတော်ကောင်းကောင်းစားတာမျိုးရှိတယ်တချို့ကဆေးရုံသာတရားတာအစားတော်ကောင်းကောင်းမစားဘူးအဲ့ဆိုရင်ဗျာကုသိုလ်မှလည်းပဲသူကအသင်္ခါရီကဖြစ်ဖို့မလွယ်ဘူးဝိပက်မှလည်းပဲအသင်္ခါရီကကြောက်ဖြစ်တယ်တွ
ီဘက်နေနဲ့ရထားလို့ဟိုဘက်ကအကြောင်းနေနဲ့ခြံပြတဲ့ခါမှာဆိုရင်ကောင်းတာကိုကြုံအောင်လုပ်ပြီလို့ပြီးတော့တာသင်္ကာလေးကဆိုရင်ကောင်းတာကိုကြုံအောင်မလုပ်ပြီလို့အဲ့ဆိုရင်ဘေးကနေတော့ကာဘာလုပ်ပြီမဲ့လူတွေကအသိဉာဏ်ရှိဖို့တကယ်လိုတယ်တကယ်ကိုလိုတယ်အဲ့ဒါအကြောင်းကိုပြင်လိုက်တဲ့အတွက်အကျိုးကကောင်းသွားရင်လူဒီဘဝမှာတော့သိမှာပဲဒီခန္ဓာကိုထားခဲ့မှာပဲဒါပေမဲ့ကောင်းတဲ့အကြောင်းတွေပါသွားတဲ့အတွက်အသင်္ခါရကဖြစ်ရင်နောက်ဘဝသိခန္ဓာနေမှာလည်းကြည့်မိမိပြောကသူတို့သူတို့ပြောကမပါဘဲနဲ့သိခန္ဓာနေမှာထင်လာတဲ့ကံကမ္မနိမိတ်ခတိနိမိတ်တဘာဝဖြစ်ရမယ်သူများအကူမလိုတော့ဘူးပြီးတော့ဘာဖြစ်မလဲမုံမြတ်တဲ့ဥဒုဘောဇဉ်ကြောင်းအဲ့ရနေရမှာနေရမယ်ဟာပြီးရောဒါကဘယ်ကပါလာလဲအတိတ်ကပါလာတာအခုမဟုတ်ဘူးဒါကြောင့်လှုပ်ချင်တယ်လို့လှုပ်လို့မရဘူးစိတ်အောင်တင်ညာပေါ့ကောင်းတဲ့စိတ်အောင်တင်ညာပေါ့ခေါ်သွားရင်ရှိတယ်လက်မသေးသွားတာလေဘယ်လိုလုပ်မလဲမရဘူးနေခွင့်မရှိဘူးမရမင်းဒီမသွားနဲ့ဘာဖြစ်လို့ကံနဲ့ဆိုင်တော့အရာတော့ကံနဲ့ပဲဆိုင်တာကံဘယ်လာလဲသင်္ခါရလာတာအဲ့ဒါသင်္ခါရကိုတေးချလှုပ်ပြသင်္ခါရတေးချမလို့တော့ပြင်တာအခုကြည့်ဒီခန္ဓာကိုဦးဇင်တို့ဆုံးရှုံးခံရမယ်ဆိုတာတောင်မှကောင်းကောင်းအဆုံးရှုံးမခံရဘူးမကောင်းမကန်းနဲ့ဆုံးရှုံးခံတာရှိတယ်အဲ့ဒါပါလေသာသင်္ခါရိကကံကြောင့်ကောင်းကောင်းကန်းကန်းဆုံးရှုံးရရင်အာသင်္ခါရိကကံကြောင့်ဘယ်သူမှပြောစရာမလိုဘုရားလောင်းများတည်တဲ့ခါမှာသူတို့လည်းတည်တဲ့လှုပ်စရာမလိုအော်တိုရှိနေပြီသားဟိုမရှိရင်သာဟိုတို့ဩဝါဒနဲ့ဒီလိုနှုတ်ဝါဒနဲ့ဟာလို့ပေါင်းကဲပေါင်းမလိုအခုတော်တော်များအခုခင်မှတည်တဲ့လူတွေကြီးလိုက်လေတောင်းပြရတာနဲ့သူတို့ရုံကန်းတာနဲ့အဲ့ဒါကြီးသွားပြီတိကြတဲ့သူလောက်ခဲ့တဲ့ကုသကံအသင်္ခါရိကမရှိဘူးအစ်မဖြစ်ဘူးလေတတောက်တတမသိဘူးမတက်မတာနဲ့ဘာကြောင့်ဆိုတော့ तू ကဝိဘက်ကဘာလို့မှာနေပြီးရင်တည်ရမှာလေနေပြီးရင်တည်ရမှာပဲမတက်နိုင်ဘူးအဲ့ဆိုဥစ္စာတော့အခုကတည်တဲ့နေရာထိသွားကြည့်ပြီးတာတတောက်တတမသိတဲ့လူကအများကြီးပဲကိုယ်ကဘယ်လိုတည်မှာအဲ့တော့ဥစ္စာတော့ဒီခန္ဓာကိုရထားတာအသင်္ခါရိကလားအသင်္ခါရိကလားမသိဘူးဒါမဲ့နေထိုင်တဲ့ခါမှာတော့ AC ပဲသွားလာလှောက်ရှားနေတာပဲဒီတဲ့ခါမှာပြေအောင်မယ်။ तू ကသုံးခုပဲပြီးမှာ哦။ပြည်တယ်နေဘုံရင်စုတည်နေတဲ့ခါမှာ तू ကဝီထီမဖြစ်မှ तू လှုပ်မှာ။ဝီထီဖြစ်နေ तू မလှုပ်ဘူး။အဲ့ဆိုဥစဉ်တော့မသိနိုင်ဘူး။ဘလို့မှမသိဘူးဥစဉ်တော့။ဘာဖြစ်လို့လဲ။ဘုံရင်ဖြစ်နေလို့။အဲ့ဒါမဲ့ဒီတဲ့ခါမှာတော့လာပြီအခု तू ကြိုးပြီးတဲ့ခါမှာအသင်္ခါရိကလား။သာသင်္ခါရိကလား။ဒါဆိုဥစဉ်တော့ပြင်ပြီးတော့နောက်ထပ်ဘဝရရင်ဘာဖြစ်မလဲအာသင်္ခါရိကသုံးဖို့တာသင်္ခါရိကတခုတော့ဖြစ်မှာပေါ့လေတခုဖြစ်မဲ့တဲမှာလှုပ်ပြီးမဲ့ပုံကိုပိုင်တော့အာသင်္ခါရိကဒီဘဝမှာတော့တာသင်္ခါရိကပေါ့နော်တကယ်တကယ်ပြင်လိုက်တဲ့ခါမှာနောက်ထပ်ရပြီဆိုရင်အာသင်္ခါရိကကုသိုလ်နဲ့သွားတဲ့ပုံကိုတွေကတော့ကောင်းတဲ့အကောင်းဘဝပဲရှိတော့တယ်နော်အဲကြောင့်တရားချစ်ခင်သတော်စင်များမိမိတို့ဘဝရရှိစဉ်ကာလမှာကုသိုလ်ကောင်းမှုများကိုအာကုသိုလ်ကုန်တဲ့အထိကြိုးစားအထောက်ပြီးတော့အာကုသိုလ်ကင်းပြည့်နိဗ္ဗာန်ကိုလင်းမြန်စွာမြတ်မောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်း